ားလုံးကိုမင်္ဂလာပါလို့တပန်းယေရှုနာမ၌နှုတ်ဆက်ပါရယ်ဘုရားသခင်ရဲ့ဂျေဇူးနဲ့ဂယုနာတော်ကြောင့်လူအသက်တာကိုပြောင်းလဲစေပြီးယေရှုခရစ်၌ကယ်တင်ခြင်းတို့ပို့ဆောင်ပေးနေတော်နှုတ်ကပတ်တော်တည်သောတမန်ကျမ်းစာကိုဒီကနေ့ဥပုသ္စပြည်သင်ခန်းစာများအဖင်လေ့လာတော်မှာဖြစ်ပါရယ်လေ့လာတော်မဲ့ဥပုသ္စပြည်သင်ခန်းစာကတော့ Genesis ဆိုတဲ့ကဘာဦးကျမ်းဆိုတဲ့ဒီစာအုပ်လေးရဲ့အကောင်းဆုံးပဲ၃ဖြစ်တဲ့ကိုင်းနာနဲ့သူ၏အမွေဆိုတဲ့အကြောင်းအရာပဲဖြစ်ပါရယ်online ပေါ်ကနေဘုရားသခင်နှုတ်ကပတ်တရားတော်ကိုအစဉ်မြဲနာတော်တာဆင်နေကြတဲ့လေလာသူများယုံကြည်သူများနဲ့တင်သူတင်သားများအားလုံးကိုလိုက်လိုက်လဲလဲကျူဆိုပါရယ်တင်တို့ရဲ့ကြည့်ရှုခြင်း comment ပေးခြင်း react တွေ share ပေးခြင်းတွေအရာအားလုံးကြောင့်ဘုရားသခင်နှုတ်ကပတ်တရားတော်ကိုမြေကြီးဆွန်းတိုင်းအောင်ပြန့်နှံ့စေခြင်းဖြစ်တယ်အဲဒါကြောင့်ဘုရားသခင်ရဲ့ကောင်းကင်တမန်၃ပါးသတင်းစကားနှုတ်ကပတ်တရားတော်ဟာမြေကြီးဆွန်းတိုင်အောင်ရောက်ရှိစေခြင်းဟာကျွန်တော်တို့လက်တွဲပြီးတော့အမှုဆောင်ခြင်းဖြစ်နေတယ်လို့ကျွန်တော်အနေနဲ့အမြဲတမ်းသတိပေးပြီးတော့ယေရှုသင်စကားပြောပြရစေ။ဘုရားသခင်သည်သူအမှုအရာအတွက်နှုတ်ကပတ်တော်နဲ့ဆိုင်သောကောင်းကြီးမင်္ဂလာတင်နဲ့တင့်ရဲ့မိသားစုတင်ချစ်တော်သူတွေပေါ်မှာတည်ရောက်စေဖို့ကျွန်တော်ဆုမွန်ကောင်းတောင်းပေးလိုက်ပါရစေ။ကျွန်တော်ဒီကနေ့စိတ်ဝင်စားစရာကောင်းတဲ့ကာယနာနဲ့သူ့ရဲ့အမွေအကြောင်းကိုရှေ့ဆက်ပြီးတော့မပြောခင်မှာကျွန်တော်တို့ဒီအချိန်နာရီလေးကိုတန့်ရှင်းစွာနဲ့ဖရာသခင်ပို့ဆောင်ဖို့အတွက်ကျွန်တော်ခဏလေးဘုညွတ်ပြီးတော့တန့်ရှင်းတော်ဝိညာဉ်တော်ကိုစုတောင်းခြင်းအပြင်ဖိတ်ခေါ်ကြပါစို့။ကောင်းကင်မြေကြီးတမုန်တရားနဲ့ဆိုင်းရည်တွင်တို့ကိုဖန်ဆင်းတော်မူသောဖန်ဆင်းရှင်ဖရာကျွန်တော်တို့ကိုရွေးနှုတ်တော်မူသောရွေးနှုတ်ကယ်တင်ရှင်ဖရာဒီကနေ့ကျွန်တော်တို့ကိုရောရဲ့နှုတ်ကပတ်တရားတော်ကဘာဦးကျမ်းခန်းကြီး၄ကိုအထူးအလေးအနက်ထားပြီးတော့အလေးလာတော်မှာဖြစ်တယ်။ကိုရောဖရာဤအချိန်နာရီ၌ကျွန်တော်နဲ့အတူပါရှိ၍ဤလေးနဲ့သောကိုရဲ့နှုတ်ကပတ်တရားတော်ကိုနားလည်နိုင်ဖို့ရန်ကျွန်တော်ရဲ့နှလုံးသားကိုကိုရောဖွင့်ပေးတော်မူပါ။စိုးညစ်ပြီးတော့မိုက်တက်သောမိုက်မဲသောကျွန်တော်ရဲ့အကြံအစီနဲ့မကောင်းသောအရာများကျွန်တော်အထဲမှကိုရောဖယ်ထုတ်တော်မူပါနှုတ်ကပတ်တရားကိုနားမလည်စေခြင်းကဟန်သားသောအရာမှန်သမျှကိုကိုရရှင်ဖယ်ရှားပေးတော်မူပါကျွန်ုပ်တို့ကိုကိုရရှင်ရဲ့တရားလမ်းထဲသို့သွေးဆောင်ရက်တရားတော်မြတ်ကိုနာယုံမြတ်တာပြုတော်သူမဟုတ်တရားတော်ကိုကျင့်တော်သူဖြစ်ဖို့အရောက်ချင်းစီတိုင်းကိုရရှင်ကောင်းကြီးပေးတော်မူပါကိုရဖယားဤလောကထဲ၌အပြစ်ဝင်လာတာနဲ့အမျှကာယနာ၏အသက်တာတွင်တွေ့ရသောတခုပြီးတခုကိုရောနဲ့ဝေးတဲ့ထက်ဝေးတဲ့ထက်ဝေးပြီးမိမိပြုတ်တော့အပြစ်ကြောင့်ထိုအပြစ်တို့သည်လည်းမျိုးရိုးအစင်ဆက်ဆက်လက်၍မကောင်းတဲ့အမွေတွေကိုဆက်လက်ရရှိတဲ့အကြောင်းဒီကဘာမြေကြီးလည်းဆိုးတဲ့ထက်ဆိုးတဲ့အကြောင်းကျွန်တော်လေ့လာတော့မှဖြစ်ပါတယ်ကိုရောဤနှုတ်ကပတ်တော်၌ကျွန်တော်ကိုအတိတရားပေးလျက်ကျွန်တော်ကိုယ်တိုင်ဒီအာဒံကဲ့သို့၎င်းကာယနာကဲ့သို့၎င်းတချိန်တကာကမိုက်ခဲ့မယ်ဆိုရင်ကျွန်တို့ကိုပြန်လဲခွင့်လွှတ်၍ကိုရောရဲ့ယင်ခွင့်တဲ့တို့ပြန်တိုးဝင်စေတဲ့နှုတ်ကပတ်တရားဖြစ်စေပါမည်အကြောင်းကျွန်တို့ကိုဤနှုတ်ကပတ်တရားတော်အပြင်ကိုရောစကားပြောပါမည်အကြောင်းဤအချိန်ကိုတန့်ရှင်းခြင်းအချိန်ဖြစ်စေလျက်ကိုရောကိုတာ၍ချစ်တော်ချစ်ရတော်အခွင့်ကိုရောရဲ့တရားစီရင်ခြင်းဒီမံကံကြောင့်တာ၍မြင်ရသောအခွင့်ဤအချိန်၌နိုင်၌ဖြစ်စေပါမည်ကြောင့်သခင်ယေရှုနာမတော်မြတ်၌ဆုတောင်းဆက်ကအနန္တပါ၏ပါပါယာအာမင်ဟုတ်ကဲ့သင်ဟာမိဘဖြစ်ခဲ့မယ်ဆိုရင်သင်ရဲ့သားသမီးကိုဘယ်အမွေကိုအပေးခြင်းဆုံးဖြစ်ပါသလဲဒီကနေ့ကျွန်တော်တို့လေ့လာမှာတော့ကာယနာနဲ့သူ့ရဲ့အမွေကာယနာကရောသူ့သားသမီးကိုဘယ်လိုအမွေတွေပေးခဲ့ပါသလဲကျွန်တော်လေ့လာတော့မှဖြစ်ပါတယ်။ကဘာဦးကျမ်းအခန်းကြီး3ကိုလွန်ခဲ့တဲ့သင်ခန်းစာနှစ်တုန်းကကျွန်တော်လေ့လာပြီးသွားပြီဖြစ်ပါတယ်။သင်ခန်းစာနှစ်ထဲမှာဝမ်းနည်းစရာအေဒင်ဥယျာဉ်အာဒံနဲ့ဧဝအတွက်ရည်ရွယ်ပြီးတော့ကဘာသူကဘာသားသူ၌မွေးဖွားသောသူရဲ့သားစဉ်မြေဆက်အတွက်ဖျားရည်ရွယ်ထားတဲ့နေရာကနေသူတို့ဟာနေထုတ်ခြင်းခံရတာဖြစ်တယ်။အဲ့ဒီအရာကနေအခန်းကြီး၄ရောက်လာတဲ့အခါမှာအာဒံရဲ့သားစဉ်မြေဆက်တွေကိုစရင်များပြုစုမလားလို့ထင်စရာရှိတော့လဲပဲဒီခါမှာအဲ့ဒီလိုအရင်ဆုံးစရင်မပြုစုပဲနဲ့
ပထမဆုံးမွေးလာတဲ့ကလေးကနေရရှိတဲ့ပြဿနာကျွန်တော်မိမောင်ထုတ်ပြထားပါတယ်အဲ့ဒီအတွက်ကြောင့်ကာယီနာကသူ့ရဲ့မွေးဖွားခြင်းသူ့ရဲ့လူတက်ခြင်းအခြေအနေကိုကျွန်တော်ဒီညမှာတွေ့ရမှာဖြစ်ပါတယ်ကာယီနာမွေးဖွားခြင်းသူ့ရဲ့လူတက်ခြင်းမိဘအနေနဲ့စဉ်းစားကြည့်ရင်တိတ်ရင်နာစရာကောင်းတာပဲကိုမွေးတဲ့ကလေးတွေတယောက်နဲ့တယောက်တတ်ကြမယ်ဆိုရင်ဘလောက်ထိရင်နာစရာကောင်းမလဲရင်ကွဲစရာကောင်းမလဲသူတို့ကရောဒီကလေးကိုဘယ်လိုကလေးဖြစ်လာမယ်လို့မျှော်မှန်းထားတယ်လဲဒါကိုကြည့်မယ်ဆိုရင်ပိုးတော်ဝမ်းနေစရာကောင်းပါတယ်တင့်ကလေးမွေးလာတဲ့ကလေးကိုတင့်တိတ်မျော်လင့်နေတဲ့ချိန်မှာတင့်မျော်လင့်ချက်နဲ့တကယ့်ပြောင်းပြန်ကလေးကအသက်ရှင်နေခဲ့ရင်မိဘတွေအနေနဲ့ဘယ်လိုယဉ်ကျိုးလိမ့်မလဲကျွန်တော်အာဒံနဲ့အေဝအတွက်စဉ်းစားတဲ့အခါမှာတိတ်ကိုယဉ်ကျိုးစရာဖြစ်ပါတယ်အဲ့ဒါဟာအပြည့်ရဲ့ရလဒ်တွေဖြစ်ပါတယ်ခန်းကြီး3အငယ်6ထဲမှာအာဒံနဲ့6ကနေ8ကိုဖတ်မယ်ဆိုအာဒံနဲ့အေဝကအပြစ်ပြုလုပ်တဲ့အခါမှာအကြောက်တရားတွေပေါ်လာတယ်ဖျားစီရနေပုန်းလာတယ်ပြီးတော့ရှက်လာတယ်ဒီအချင်းရာတွေတွေ့ရတယ်ဒီလိုပဲအခန်းကြီး4အငယ်8မှာအပြစ်တရားကြောင့်လူတတ်တဲ့အစင်းရောက်သွားတယ်ဆိုတော့တွေးရတယ်အခန်းကြီးတော့ငယ်ဆက်ခွန်ဟာအာရန်ကိုဖရာသခင်ကမချိန်ဆဲပဲနဲ့မြေကြီးကိုချိန်ဆဲတဲ့အကြောင်းပြောပြတဲ့အကြောင်းဖတ်ရပါတယ်မြေကြီးဟာချိန်ဆဲခြင်းခံရပါတယ်အခန်းကြီးလေးငယ်ဆက်တက်မှာလဲတန့်ရှင်းသောလူရဲ့သွေးမြေခတဲ့အတွက်ကြောင့်မြေကြီးဟာထပ်မံပြီးတော့ချိန်ဆဲခြင်းခံရပါတယ်ကပောက်ချန်ခန်းကြီးတော့ငယ်24မှာအေဒင်ဥယင်ကနေလင်မယားတွေသူတို့အတွက်ပြင်ဆင်ထားတဲ့အိမ်ကနေနင်ထုတ်ချင်းခံရပါတယ်အခန်းကြီးလေးအငယ်7နှစ်နဲ့16မှာကြည့်မယ်ဆိုရင်ဂိုင်းနာဟာဖယားသခင်ရှိတဲ့နေရာကနေအရှိဖက်နောဒပီကိုထွက်ပြေးပြီးတော့ဖယားစီကနေနင်ထုတ်ခံရတဲ့အကြောင်းတွေ့ရပါတယ်ဒီတော့ဂိုင်းနာမွေးဖွားလာတဲ့ချိန်သူ့ရဲ့မိဘတွေကသူတို့ကိုကယ်တင်မဲ့လူတယောက်အနေနဲ့ညီမှန်းထားတာနော်သူတို့ဘယ်လိုကယ်တင်ချင်းရမလဲဆိုတာသူတို့ကြားခဲ့တဲ့အတိုင်းတကယ်ပဲဖြစ်လာရဲ့လားပြီးတော့ကာယနာပြီးတော့သူ့ရဲ့တွတ်ဖြစ်မလားဗောနော်ဒီတွတ်ကျွတ်ကျွတ်ဖြစ်မယ်နော်ဆိုတော့ကာယနာရဲ့ကျွတ်လာမစ်သူ့ထက်ဒူစီရိုက်ဘယ်လိုမျိုးပြုတယ်လဲဒူစီရိုက်ကတဖြည်းဖြည်းပူပူကြီးလာတယ်ဆိုတာတွေ့ရပါတယ်လူတွေရဲ့အတက်ကတော့တဖြည်းဖြည်းပူပူတိုလာတယ်ဆိုတာတွေ့ရပါတယ်ဒီလိုအချိန်မျိုးမှာပဲဖျားသခင်ရဲ့သူ့ရဲ့လူတွေပေါ်မှာဘလောက်ထိကယူဆိုင်တယ်လဲသူမတိလိုက်ပဲနဲ့ဖြစ်ပျက်တဲ့အကြောင်းရဘာမှမရှိဘူးဆိုတော့တစ်ချိန်တည်းမှာတွေ့ရပြီးတော့ဒီတစ်ချိန်တည်းမှာပဲဖယားကအပြစ်သားကိုဘလောက်ထိကျေစုကယူနာကိုပြပြီးတော့ဆက်လက်ပြီးတော့သူ့ကိုနောင်တရခွင့်ရက်တိုးခွင့်ပေးလိုက်တယ်လဲဆိုတာလေကျွန်တော်တို့ဒီနေ့လေ့လာရမှာဖြစ်ပါတယ်ဟုတ်ပြီပနင်းကွေနေ့ကိုကျွန်တော်မသွားခင်မှာအလွတ်ကျန်းချက်လေးရင်ဖတ်ရအောင်ပြီးရင်တနင်းကွေနေ့သွားမယ်နော်လူကျန်းချက်မှာကပောက်ကျန်းခန်းကြီး၄အငယ်ခွန်ကိုအခြေပြုထားပါတယ်ဒီနေ့တင်ရမှာကပောက်ကျန်းခန်းကြီး၄ကိုအထူးပြုတင်ရမှာဖြစ်တယ်တင်းဒီကောင်းမွန်စွာပြုလျက်အခွင့်မရသလိုကောင်းမွန်စွာမပြုလျက်အပြစ်ဖြေသောရစ်ကောင်ဒီတနာတကားနာမှာဝဲလျက်ရှိတင်းဒီသူ၏အလိုသို့လိုက်၍တင်းဒီသူ့ကိုအုပ်ဆိုးရ၏ဟုအကိုင်းနာကိုမိန့်တော်မူ၏ဖတ်ကြတဲ့နှုတ်ကပတ်တော်တင်းဒီသူ့ကိုအုပ်ဆိုးရ၏ဆိုတကယ်တော့ကျွန်တော်တို့ဒီလဲအပြစ်တရားကိုအုပ်ဆိုးဖို့ဘုရားသခင်စီမံထားတဲ့ရည်ရွယ်ထားတဲ့ပြင်ဆင်ထားပေးတယ်ကျွန်တော်တို့လည်းအုပ်ဆိုးနိုင်တဲ့လူဖြစ်ဖို့ကာယနာလိုရှုံးနိုင်တော်သူမဖြစ်ဖို့အယောက်ချင်းစီတိုင်းပြချင်းကောင်းကြည့်ပေးပါစေ။တင်းငင်တွင်နေမှာကာယနာနဲ့အာပိလဆိုတဲ့အကောင်းဆက်ဖြစ်ပါတယ်။တိတိအခန်းကြီးနှစ်အငယ်14:15ထိုမှတပါအာဒံဒီလက်ဖျားချင်းကိုမခံမိမဒီလက်ဖျားချင်းကိုခံ၍လွန်ကျူ၏တဲ့။နောက်အငယ်15မှာသို့တော်လည်းအင်ဂျီဆောင်ခြင်းနဲ့တကွယုံကြည်ခြင်းချစ်ခြင်းတန့်ရှင်းခြင်း၌တီမယ်ဆိုရင်တဲ့တားဖွာခြင်းအမှု၌ကဲတင်ခြင်းတို့ရောက်လိမ့်မည်တဲ့အာရနဲ့ဧဝကိုလက်ဖျားခြင်းအကြောင်းเนาะအာရနဲ့ဧဝရဲ့လက်ဖျားခြင်းခံရတဲ့အကြောင်းတော့တကယ်တော့မိမလက်ဖျားခြင်းခံတဲ့အကြောင်းရေးထားပြီးတော့တားဖွာခြင်းအမှု၌ကဲတင်ခြင်းရောက်မယ်လို့ပြောတယ်ဘယ်အခြေအနေမှာလဲဆိုတော့အင်ဒရီဆောင်ခြင်းယုံကြည်ခြင်းချစ်ခြင်းတန့်ရှင်းခြင်းတီမယ်ဆိုရင်လို့ပြောပါတယ်သတ္တဘွားချင်းအမှု၌ကဲတင်ချင်းရမယ်ကျွန်တော်ပြီးခဲ့တဲ့တင်ခန်းစာတော့ကျွန်တော်ပြောပြပြီးဖြစ်တယ်ဒီကဲတင်ချင်းနဲ့အလားတူမျိုးပဲ
အေဝါကလည်းမျောလင်းချက်တစ်ခုရှိတယ်အဲ့ဒါကပောက်ချက်ခန်းကြီးတုံငယ်15မှာပါလဲတင်းနဲ့မိန်းမကို၎င်းတင်းအမျိုးနွယ်နဲ့မိန်းမအမျိုးနွယ်ကို၎င်းငါသည်ရန်ညူဖွဲ့စေမည်လို့ဖယားသခင်ကမွေကိုပြောခဲ့တဲ့စကားဟာအေဝါရဲ့နားထဲမှာပဲ့တင်ထပ်နေပြီးတော့တနည်းငါမွေလာတဲ့ငါရဲ့အမျိုးနွယ်အားဖြင့်ဒီစာတန်မွေကိုငါနိုင်မယ်လို့သူကယုံကြည်ချက်ရှိပြီးတော့ဒီမွေးလာတဲ့ကလေးကငါတို့ကိုကယ်တင်ခြင်းပေးမယ်လို့ယုံကြည်နေတဲ့အချိန်မှာအခန်းကြီး၄မှာထို့နောက်လူအာဒံဒီမယားအေဝါနဲ့ဆက်ဆံသဖြင့်အေဝါဒီပရိဒိရိဆွဲယူ၍ကာယနာကိုဖွားမြင်လျက်တဲ့ဟောပြီယောက်ျားမိန်းမဆက်ဆံတယ်ပြီးတော့ပရိဒိရိယူတဲ့ကာယနာကိုဖွားမြင်တယ်ဖွားမြင်တဲ့အခါဘယ်လိုစကားကိုအေဝါကပြောခဲ့တာအမှတန်းတင်တယ်လဲဆိုတော့ထာဝရဖယားဤလူကိုငါရပြီဟုဆိုလေမြမာမှာတော့အနှဲငယ်သူရဲ့မူရင်းနဲ့အနှဲငယ်နီးစပ်တယ်လို့ကျွန်တော်ပြောချင်တယ်ထာဝရဖယားဤလူဆိုတော့အနှဲငယ်နီးစပ်တယ်ဒါပေမဲ့ဟော international standard version ပေါ့နော်အဲ့လိုကြမ်းချက်မျိုးတွေနဲ့သူရဲ့မူရင်းရဲ့ direct ဘာသာပြန်ကိုကြည့်မယ်ဆိုရင်နော် male child the lord ဖယားကငါ့ကိုဗာပြီးလဲဆိုတော့ယောက်ျားလေးသားယောက်ျားလေးဖယားသာဝရဖယားလူယောက်ျားငါရပြီဆိုတဲ့စကားဖြစ်တယ်ဆိုတော့เนาะသူမွေးလာတဲ့ကလေးကိုသာဝရဖယားကဲ့သို့သူမြင်ရှုမြင်တဲ့အကြောင်းတွေ့ရခြင်းဖြစ်တယ်ဆိုတော့သာဝရဖယားလို့မြင်ခဲ့မယ်ဆိုရင်ဘယ်လောက်ထိဖြစ်လာမလဲဆိုတော့ကိုယ်ွယ်လူမတက်ဖြစ်လိမ့်မယ်ကျွန်တော်ဒီမှာအိမ်ထောင်ဖက်တွေအိမ်ထောင်တွေရှင်းရှိလိမ့်မယ်ကြီးနေတဲ့လူတွေထက်မှာကျွန်တော်ပထမကြရတဲ့ကလေးကိုကျွန်တော်ဘလောက်ပို့ပြီးတော့ဂယုဆိုင်တယ်လဲကျွန်တော်တို့လည်းကလေးမိဘဖြစ်လာတဲ့အစဖြစ်လာတာနဲ့တချိန်တည်းမှာပဲတချို့ဆိုရင်တော့အကိုအကွာတွေမိသားစုတွေအကုန်လုံးကဝိုင်းပြီးတော့ဂယုဆိုင်ခြင်းအတကုံခံရတာဖြစ်တယ်ပူပူမုတ်ခံရတာပေါ့ဗျာဆိုတော့ဟိုလူလည်းခြီချင်းဒီလူလည်းခြီချင်းเนาะဆိုတော့အဲ့ဒီပထမကလေးကတိတ်ကိုဘယ်လဲပြုစုယူရချင်းပို့ပြီးဂယုဆိုင်ချင်းခံရတယ်ဒုတိယတတိယကလေးစရုထကလေးတွေအလောက်မဟုတ်တော့ဒီလိုပဲအခုပထမဖွားမြင်တဲ့ကလေးကိုသာဝရဖယားလူဒါမှမဟုတ်သာဝရဖယားကိုငါရပြီလို့ပြောနေတာဖြစ်တယ်အဲ့ဒီလိုမျိုးသူရတာလို့သူကိုယ်သူထင်တယ်တနည်းအားဖြင့်ပြောမယ်ဆိုသူ့ကိုကယ်မဲ့လူပေါ့နော်ကယ်တင်ရှင်မွေးမယ်လို့သူအနေနဲ့မျောလင့်ထားလို့ဖြစ်တယ် deserve just ဆာမျက်နှာ37မှာလဲသူနေ၎င်းသူတို့ကို deliver လုပ်မဲ့လူသူတို့ကိုကယ်ထုတ်မဲ့သူရပြီလို့သူတို့ထင်နေတာဖြစ်တယ်မိဘတွေရောကိုယ့်ရဲ့သားသမီးတွေပထမဆုံးမွေးတဲ့ကလေးကိုစပြီးတော့တွေ့တဲ့အချိန်မှာအော်ဒီကလေးဟာဘယ်သူဖြစ်ရမယ်ဘယ်လိုဖြစ်ရမယ်ကျွန်တော်တွေးကြော်ဘူးကြသလားနာမည်ပေးရင်ရောတမချန်းစာထဲကနာမည်တွေမပေးဘူးလားပေးကြတယ်တချို့ကဒါပေမဲ့ကလေးကကိုပေးတဲ့အတိုင်းကိုမျော်လင့်တဲ့အတိုင်းဖြစ်လာရင်သိကောင်းပေမဲ့တခါလေထင်းတဲ့အတိုင်းမဖြစ်လာတဲ့အချိန်ရှိတတ်တယ်ဒီမှာသူ့ကိုကာယနာဆိုတဲ့နာမည်ကိုပေးလိုက်တာဖြစ်တယ်ကိုင်းနာဆိုတဲ့နာမည်ကသူ့ဟေဘရဲမှာခနာဆိုတဲ့စကားလုံးဖြစ်တယ်အဲ့ဒီစကားလုံးက to acquire လို့ခေါ်တယ်တခုခုကိုတူမီတာစီးပူးတာပိုင်ဆိုင်မှုတခုခုတန်ဖိုးထားပြီးတော့အမျက်တနိုးပေါ့နော်အဲ့ဒီလိုပြုလုပ်တာကိုခေါ်တာဖြစ်တယ်ဆိုလိုတဲ့သဘောကသူ့ရဲ့ကျွန်တော်တို့အခုခက်နဲ့ပြောပြဆိုရင်ယတနာလေးဆိုပြီးတော့ခေါ်လိုက်တဲ့သဘောမျိုးပေါ့နော်တခုခုကိုအယံတန်ဖိုးထားတဲ့အရာပေါ့နော်ဆိုတော့သူတို့ရဲ့ယတနာလေးလိုမျိုးယဒနာဆိုတဲ့အတိတ်ပဲမျိုးဆောင်နဲ့ခိုင်းခန္ဓာဆိုတဲ့စကားလုံးပေါ့နော်ဆိုတော့ဒီလိုသူ့ကိုခေါ်လိုက်တာဖြစ်တယ်ဆိုတော့သူ့နာမည်ကိုကစီးတယ်သူ့ကိုစမွေးတော့ကအမေပြောလိုက်တဲ့စကားလည်းတကယ်ကိုမျော်လင့်တာကြီးတယ်ဆိုတာတွေ့ရတယ်ဒီကလေးပေါ်မှာမျော်လင့်တစ်ချက်တာကြီးတယ်ဆိုတာတွေ့ရတယ်သူတို့ထင်တာကဒီကဘာကြီးကသူတို့ခက်မှာပဲပြန်ပြီးတော့ကဲတင်ပြီးသူတို့အေဒီဥရတက်ပြန်ဝင်ရမယ်လို့ထင်လားတော့မသိဘူးပေါ့နော်ဒါပေမဲ့အခြေအနေကတော့သူတို့ထင်တယ်လို့တော့မဟုတ်ဘူး။ Okay အငယ်နှစ်မှာတဖန်သူ့ညီအာဘီလကိုမွေးဖွားလေဖွားမြင်လေဤတဲ့။အော်အာဘီလဆိုတဲ့နာမည်။သူ့ကိုရေးတဲ့အခါမှာသူ့ညီအာဘီလကိုဖွားမြင်လေရိုးရိုးလေးပဲရေးတယ်။သူ့အကိုမွေးတော့ကတော့ကိုင်းနာကိုဖွားမြင်လေထာဝရဘုရားရဲ့လူကိုငါရပြီ။အော်သူ့အကိုမွေးတော့ကသူ့ကိုမျောလင့်ချက်တိတ်ထားတယ်။သူ့ညီမွေးတော့ရိုးရိုးပဲပေါ်ပြထားတာတွေ့ရတယ်။ဆိုအာဒါနဲ့အေးဝါမှာတားနှစ်ယောက်ပဲရှိတာတော့မဟုတ်ဘူး။ဒါပေမဲ့ဒီအခန်းကြီး၄ရဲ့အတ္တိကဇက်ကောင်နေမဟုတ်လို့သူတို့ကိုရေးထားတာဖြစ်တယ်နာမည်ခေါ်ပြီးတော့ဟုတ်ပြီအာဘီလဆိုတဲ့စကားလုံးရဲ့အတိတ်ပဲကြိုကြည့်တဲ့အခါကျတော့အာဘဲဆိုတာက
vapor เนาะยีငွေတွေကဲ့သို့ဖြစ်တဲ့စာလံ69တွေမှာတော့၎င်းဒီဒေသနာခန်းကြီးစနစ်ငယ်8တွေမှာတော့ဒေသနာကျမ်းထဲမှာခဏခဏရေးတဲ့ vanity ပေါ့เนาะအာအနတ္တဖြစ်တဲ့အနတ္တဖြစ်တဲ့ဆိုတော့သူ့ရဲ့နာမည် Abel ဆိုတာ Hebel ပေါ့เนาะသူ့ရဲ့ Hebel လို့ထင်မှာဆို Hebel ပေါ့เนาะ Hebel Hebel ရဲ့ emptiness ဆိုတာမျိုးเนาะအထိပယ်ရဒီတော့သူ့နာမည်ကိုကအာဘီလာဆိုတဲ့နာမည်ကိုကเนาะအနတ္တဆိုတဲ့နာမည်မျိုးဖြစ်တယ်။နန္ဒလည်းမဟုတ်ဘူးเนาะအနတ္တဆိုတော့အကိုကတော့ယတနာအညီကတော့အနတ္တဆိုတဲ့အခါကျတော့ဟောသူ့ညီပေါ်မှာသူတို့မျောလင်းချက်ပါမှရှိပေါ်ဘူးမပေါ်ဘူးဆိုတာတွေ့ရတယ်။ဒါပေမဲ့သူတို့နာမည်ဘလို့ပဲပေးပေးသူတို့ရဲ့တဘောထားသူတို့ရဲ့ကြီးပြင်းလာတဲ့ဇယိုက်ချင်းကတော့လုံးဝမတူဘူးဆိုတာတွေ့ရတယ်။ဆိုခုနကကျွန်တော်ပြောပြသားတယ်ပဲတားကြီးတွေကတမန်ကျမ်းစာတွေကြည့်တဲ့အခါမှာတားကြီးတွေကအမွေရတဲ့ပါရဲ့နဲ့မရတဲ့အချိန်တွေကခတ်များများတွေ့ရတယ်။ဆိုတော့ဒါကြီးတွေကမွေးကလေးကိုကနည်းနည်းလေးဂယုပိုဆိုင်ခံရတာမျိုးပူချစ်ခံရတာမျိုးရှိနေတဲ့အခါကျတော့ကြည်ရတာကဒါငယ်တွေထက်သူတို့ကဘယ်လိုပြောမလဲဒါငယ်တွေအပေါ်မှာခဏခဏမနာလို့စိတ်တွေများလာတဲ့အချိန်နဲ့ဒါငယ်တွေကခုခုလှုပ်လိုက်ရင်သူတို့ဒါကြီးတွေအဲ့လိုဖြစ်တာရှိတဲ့အချိန်နဲ့အဲ့ဒါအကြောင်းလည်းဒီကြမ်းချက်ကဒီဟာအကြောင်းကိုလည်းကျွန်တော်တို့မိမောင်းထုတ်ပြထားတာတွေ့ရတယ်ဟုတ်ပြီဆိုတော့ဟိုဒါတားကြီးတိုင်းတားငယ်တိုင်းဖြစ်တယ်လို့ပြောတာမဟုတ်ဘူးတကယ်တော့တားကြီးဆိုတာတွေကအများသောအားဖြင့်ကျွန်တော်တို့ချင်းထုံးဆိုင်ရဆိုရင်တော့ကျွန်တော်တို့တမိတားစုလုံးကိုဖြီးရတာပြူစုရတဲ့သဘောမျိုးတာဝန်ရှိတာဂျူးတွေမှာလည်းဒီတာဝန်ရှိတယ်ဆိုတော့တားကြီးတွေကိုမျောလင်းချက်လက်ပို့ပြီးတော့ထားကြလိမ့်ရှိပါတယ်ဟုတ်ပြီဆိုတော့ဒီမှာကာယနာအနေနဲ့သူ့ရဲ့အလုတ်မတူဘူးเนาะဒီမှာအငယ်နေ့ရက်နောက်ပိုင်းကိုဖတ်မယ်ဆိုအာဘီလကသိုးထိန်ဖြီးဒီမှာအာဘီလာဦးစားပြီးပြန်ရည်တယ်ဆိုတော့အာဘီလာအကြောင်းရှင်းပြပြတော့ ਨੇ သူတို့ရဲ့အလုပ်ကိုလာတာဖြစ်တဲ့အတွက်ကြောင့်အာဘီလာကတိုးထိန်ဖြစ်တယ်ဆိုတော့တိုးထိန်အလုပ်ကကျွန်တော်ကြည့်မယ်ဆိုရင်ဟိုကျမ်းစာထဲမှာမောရှေလည်းတိုးထိန်ပြတာဝိလည်းတိုးထိန်ဖြစ်တယ်ဟောသခင်ယေရှုလည်းသူ့ကိုယ်သူတိုးထိန်လို့ခိုင်းနိုင်ထားတာတွေ့ရတယ်အကိုင်းနာကြတော့လဲလို့တော့သူဖြစ်တယ်ဆိုတော့ကျမ်းစာထဲမှာကြတော့လဲလို့တဲ့အလုပ်နဲ့တက်မူးဝင်ကြောင်းပြုတဲ့လူတော့အဲ့လောက်ကြီးဟိုအများကြီးတော့မဖော်ပြထားဘူးပေါ့နော်ခရစ်တော်ကိုယ်တိုင်ကတော့အပေါ့ခြံပိုင်ရှင်နေနဲ့စပစ်ဥယင်ပိုင်ရှင်နေနဲ့ဖော်ပြထားတဲ့ဥပမာလေးတွေရှိတာတွေတော့ရှိပါတယ်ဆိုတော့ကိုင်းနာအလုတ်ကလေလုတ်တဲ့အလုတ်ဖြစ်တဲ့အတွက်ကြောင့်တမန်ကျမ်းစာကြည့်တဲ့အခါကျဘောကျန်ခန်းကြီးနှစ်အငယ်15ကိုကြည့်မယ်ဆိုရင်သူတို့ကိုအာဒာနဲ့အေဝါတို့ကိုဒီအေဒီဥယင်ကိုစောင့်ထိန်ဖို့ဆိုတဲ့တာဝန်ပေးထားတွေ့ရအဲ့ဒီတာဝန်နဲ့ကြည့်မယ်ဆိုရင်တော့ဖျားပေးတဲ့အလုတ်နဲ့ကိုင်းနာလုတ်တဲ့အလုတ်ကတိတ်ကိုဟိုတကယ်ကိုနီးဆက်ပြီးတော့ဖျားပြောတဲ့အတိုင်းလုပ်တယ်လို့ကျွန်တော်တို့တွေ့ရပါတယ်အသက်ဖက်မှာလည်းအာပြေလာရဲ့ဒူးထိန်တယ်ဆိုတော့အလုတ်ကလည်းချိမယ်ဆိုရင်ကပောက်ချက်ခိုင်းတဲ့ငယ်28မှာဒရိစံတွေကိုအုပ်ဆိုးဖို့အတွက်เนาะအုပ်ဆိုးကြပါလို့ဆိုပြီးတော့အမိန်ပေးလိုက်တာတွေ့ရတယ်တော့ဒီဒရိစံတွေအပေါ်မှာ तू ကအုပ်ဆိုးခွင့်ရှိတဲ့သဘောမျိုးကိုလည်း तू ဆက်ထိန်တယ်လို့ဆိုရင်လည်းမမားပါဘူးလို့ကျွန်တော်မြင်မိတယ်ဒါပေမဲ့လည်းမြေလေအလုတ်ဆိုတာကာယတကယ်ကာယအလုတ်ဖြစ်ပြီးတော့ဒီဒရိစံကိုထိမ့်သိမ့်နေဆိုတဲ့အရာကတော့နည်းနည်းအထိအရှလွယ်ပြီးတော့နည်းနည်း sensitive ဖြစ်တာပေါ့နော်နည်းနည်းဂယုပူဆိုက်ရတဲ့အလုတ်မျိုးပြီးတော့တနာကျင်နာရတဲ့အလုတ်မျိုးပို့ပြီးတော့ဖြစ်ပါတယ်သူတို့အလုတ်ကို night ကသူတို့ရဲ့စိတ်နေသဘောထားတွေကိုဖော်ပြပေးမယ်ဆိုတာလည်းတွေ့ရပါတယ်ဘာပဲဖြစ်ဖြစ်ကျွန်တော်ဒီနေ့သတင်းကနေတင်ခန်းစာမှာကိုင်းနာနဲ့အာပြေလရဲ့မွေးဖွားပုံချင်းနာမည်ခေါ်ပုံချင်းဟိုမွေးဖွားတဲ့အချိန်မှာမိဘတွေရဲ့ expression ပေါ့နော်သူတို့ရဲ့ခံစားချက်ကိုပြောတဲ့ပုံချင်းကြည့်မယ်ဆိုရင်ကာယနာကတော့တကယ်ကိုမိဘတွေနဲ့တခြားလူတွေကိုကဲတင်မဲ့လူတယောက်အနေနဲ့မျောလင့်ထားတယ်ဆိုတာတော့ကျွန်တော်သိရတယ်ဒီတော့မိဘတွေကိုအဖေအမေsorry မိဘတွေကကလေးတွေကိုတော့တရားလာတဲ့တော့ပို့ဆောင်ပါပဲလို့ကျွန်တော်တို့သိရတာကျွန်တော်တွေ့ရပါတယ်ဟုတ်ပြီအငယ်3ကိုဆက်သွားမယ်အငယ်3မှာဒီတနင်္လာနေ့ပူဇော်ခြင်း2မျိုးအကြောင်းဖြစ်တယ်ဆိုတော့အဲ့ဒီမှာခုနကျွန်တော်တို့ပြောသလိုအလုတ်လည်းမတူဘူးစိတ်နေသဘောထားလည်းမတူဘူးရာကုန်းနဲ့ဤတော်ပုံစံမျိုးဖြစ်နေတယောက်ကမိဖို့ကြောင့်အလုတ်ခြင်းနဲ့တယောက်ကမဟုတ်ဆိုးလုတ်ခြင်းနဲ့ဆိုတော့အပုံစံမျိုးကျွန်တော်တွေ့နေရတာပေါ့နော်ဆိုတော့သူတို့နှစ်ယောက်ရဲ့ဒီဇိုင်းကမတူဘူးဖြစ်နေဆိုတော့အလုတ်လည်းမတူဘူးသူတို့ရဲ့ဘဝရဲ့ရလတ်လည်းမတူဘူးစိတ်နေတဘောထားလည်းမတူဘူးဆိုတာတွေ့ရတယ်ဆိုတော့
ဒီညမှာတတိယလို့ပြောချင်တာတကူရှိတာတော့ဥမာပူဇော်ခြင်းနှမျိုးလို့ကောင်းစဉ်ကိုတတ်ထားတယ်ဒီမှာပူဇော်ခြင်းနဲ့ပတ်သက်တဲ့အလုပ်ကိုစလုပ်နေပြီဆိုတော့တွေ့ရတယ်ပြောချင်တာကဝတ်ပြုရာကျမ်းမောရှိတို့ခက်မှာပဲပူဇော်ခြင်းစတာမဟုတ်ဘူးဒီပူဇော်ခြင်းစနစ်ကိုကကဘာဦးကလေးကစပြီးတော့ဟိုအုံမြချထားပြီးပြီဆိုတော့တွေ့ရတယ်ပြောချင်တာကဖယားသခင်ရဲ့ကယ်တင်ခြင်းဟာတမျိုးပဲလမ်းတလမ်းပဲဖြစ်တယ်အဲ့ဒါပါလဲဆိုတော့ယေရှုတော်အားဖြင့်ကယ်တင်ခြင်းဖြစ်တယ်အကျင့်အားဖြင့်မဟုတ်ဘူးအဲ့ဒါကိုဟိုကဘာဦးကလေးကစပြီးတော့ချထားတာဖြစ်တယ်ဆိုတော့ဟုတ်ပြီဒီနေရာမှာအတိနဲ့ပူဇော်ခြင်းနဲ့အကောင်နဲ့ပူဇော်ခြင်းကျွန်တော်နှစ်မျိုးတွေ့ရမယ်တစ်ဖက်မှာယုံကြည်ခြင်းပါတဲ့ပူဇော်ခြင်းနဲ့မယုံကြည်ခြင်းမပါတဲ့ပူဇော်ခြင်းလို့လည်းကျွန်တော်တို့ပြောလို့ရရင်ရလိမ့်မယ်တစ်ဖက်မှာနော်စုံလင်သောပူဇော်ခြင်းနဲ့မစုံလင်သောပူဇော်ခြင်းလို့လည်းကျွန်တော်ပြောလို့ရပါလိမ့်မယ်ဟုတ်ပြီအခန်းကြီး၄အငယ်၃ကနေ၅ကိုကျွန်တော်ဖတ်ပြရင်းနဲ့အနေငယ်ရှင်းပြသွားမယ်ဘာဖြစ်လို့ဖယားသခင်ကကာယနာရဲ့ပူဇော်တက္ကာကိုလက်မခံတယ်လဲဆိုတော့မိကုံကိုကောင်းထက်မှထည့်ရင်းနဲ့ကျွန်တော်ဖတ်ပြခြင်း ਨੇ အချိန်စေသောအခါကွန်မန်တရီအများစုကတော့ဒီအချိန်စိတ်တယ်ဆိုတော့ဥပုံနေဖြစ်မယ်လို့ယုံကြည်ပါတယ်။ဟုတ်ပြီနော်။ဆိုတော့ဥပုံနေရောက်လာတဲ့အခါမှာကိုင်းနာသည်ထာဝရဘုရားထံပူဇော်တက္ကပို့မြေအသီးကိုဆောင်ခဲ့၏တဲ့။ဟုတ်ပြီ။သူတို့မှပူဇော်ရမယ့်နေ့ရဲ့အချိန်တစ်ခုသတ်မှတ်ထားတာရှိတယ်။အဲ့ဒီအချိန်စိတ်တဲ့အခါမှာလုပ်တယ်ဆိုတော့ကိုင်းနာကအချိန်မှန်လုပ်တယ်။ဆိုတော့ကိုင်းနာလည်းဥပုံဆောင်တယ်။ဟုတ်ပြီနော်။ဥပုံဆောင်တယ်ထာဝရဘုရားထံပူဇော်တက္ကဖို့လို့ပြောတဲ့ကြောင့်နံပါတ်1ကာယိနာဒီသူ့ရဲ့ပူဇော်တက္ကကိုဘယ်သူစီလဲထာဝရဘုရားထံပို့လာတယ်တတိယတစ်ခုကတော့ပူဇော်တက္ကပါလာတယ်ဟုတ်ပြီကာယိနာကဥပုံနေ့မှာထာဝရဘုရားထံမှာပူဇော်တက္ကယူလာတယ်ဟုတ်ပြီဒီတော့ဥပုံနေ့ထာဝရဘုရားမှန်တယ်ဥပုံနေ့မှန်တယ်ထာဝရဘုရားမှန်တယ်သူ့ရဲ့ပူဇော်တက္ကလည်းသူယူလာတယ်လက်ချီနှင်းနဲ့မလာဘူးသူ့လက်ထဲမှာဗလာနဲ့မလာဘူးလက်ထဲမှာတခုခုကင်လာပြီးတော့လာတာဖြစ်တယ်ဘာလို့ယူလာတယ်လဲဆိုမြေအသီးကိုဆောင်ခဲ့ဤဟုတ်ပြီသူကခုနလေအလုပ်ကိုလုပ်တယ်အခုမြေအသီးကိုဆောင်ခဲ့သူရဲ့အလုပ်နဲ့သူဆောင်လာတဲ့ဟာတော့တော်တော်လေးဟာဆက်တယ်ဘာပဲပြောပြော तू ကပူဇော်တက္ကယူလာတယ်မြေအသီးဖြစ်တယ်ဒီမှာပူဇော်တက္ကဆိုတော့မင်ခဆိုတဲ့စကလုံးကကျွန်တော်လေ့လာတဲ့အခါမှာဒီပူဇော်တက္ကကတန့်ရှင်းတဲ့ပူဇော်တက္ကဖြစ်ပြီးတော့လက်ခံဆရာကောင်းတဲ့ပူဇော်တက္ကဖြစ်တယ်ပြောချင်တာကဒီပူဇော်တက္ကမှာဟိုဒီမြေအတီးအနံကနော်ပိုးစားတာတွေဘာတွေညာတွေလုံးဝမရှိတဲ့အခြေအနေကိုဒီသူ့ရဲ့စကလုံးကိုကပေါ်ပြထားတာဖြစ်တယ်ပြောချင်တာကပိုးစားတယ်ဆိုတဲ့ဟာဒီခက်မှာပဲရှိတာဖြစ်ပြီးတော့သူ့ခက်မှာပိုးစားဟန်တော့မရှိသေးဘူးနော်မြေကြီးကိုကမိုးမရွာသေးဘူးမြေကြီးကနော်ကဘာဦးမှာဖျားဆဖန်စင်းတော့ကတီးတယ်လို့မျိုးပဲတီးနေသေးတယ်ဆိုတာတော့သိစေချင်တယ်ဟုတ်ပြီအဲ့ဒီတော့သူ့ရဲ့ပူဇော်တက္ကမှာဘာမှပြဿနာမရှိဘူးနံပါတ်အငယ်၄မှာနံပါတ်၁ပေါ့နော်အာပြေးလာသည်လေမိမိတိုးစုတွင်အူဖွားသောအချို့နဲ့တိုးစီဥကိုဆောင်ခဲ့ဒီမှာအချို့နဲ့ဆိုတဲ့စကားလုံးတုံထားတယ်သူကပူဇော်တက်ကနှမျိုးတည်လာတယ်လို့ကျွန်တော်တို့တွေ့လို့ရတယ်ဆိုတော့အချိန်စေသောအခါဆိုတဲ့အရာကိုအာပြေလာတို့ထပ်ပြီးမသုံးတော့ဘူးအာပြေလာလည်းဥပုံနေမှာဒါယူလာတယ်မိမိတိုးစုတွင်အူဖွားသောသားအချို့လို့ပြောတဲ့အကြောင်းတိုးစုထဲမှာသူလှုပ်တဲ့အလုပ်ထဲကနေပဲသူယူလာဟန်ရှိတယ်အူဖွာတော့တားလို့ပြောတဲ့တကြောင်ဒါဝတ်ပြုရကြမ်းထဲမှာတတ်မှတ်ထားတယ်ပူဇော်တက်ကလုပ်ပြီးဆိုအူဖွာတော့တားဖြစ်ရမယ်အခါမလဲသေးတဲ့တိုးဖြစ်ရမယ်စသဖြင့်တတ်မှတ်ထားတဲ့အတိုင်းပဲတိုးဆိုတဲ့တန့်ရှင်းတဲ့အကောင်ကိုသုံးတယ်အူဖွာတော့တားကိုလည်းသုံးတယ်ဆိုတိုးစီဥကိုလည်းဆောင်ခဲ့တယ်ဒါတွေအကုန်လုံးကဖျားတောင်းထားတဲ့အရာတွေပဲဖြစ်ပါတယ်ဒီတော့ကိုင်းနာဒီဘသူကိုကူကွယ်လဲထာဝရဘုရားကိုကူကွယ်တယ်။ဘယ်နေ့မှာကူကွယ်လဲဥပုံနေ့မှာပဲကူကွယ်တယ်။ဘယ်လိုသူ့လက်ထက်မှာဗလာလားဆိုတော့ဗလာမဟုတ်ဘူးပူဇော်တက္ကယူလာတယ်။ရစ်ပလင်တီလားရစ်ပလင်တီတယ်။ဟုတ်ပြီ။အာဘီလာလက်ထုံလေး၎င်းပဲဥပုံနေ့မှာပဲလာတယ်။ပြီးတော့သူဖျားတောင်းထားတဲ့တိုးစုတဲ့ကတိုးကိုယူလာတယ်။ပြီးတော့အဲ့ဒီထာဝရဘုရားကိုပဲပူဇော်တက္ကလုပ်တယ်။ပြီးတော့ရစ်ပလင်တီဟုတ်ပြီ။နှစ်ယောက်စလုံးကဒီအမှုတွေကုံလုံးလုပ်ပြီးတော့တဲ့နော်။နောက်ဆုံးမှာထာဝရဘုရားဒီအာပြေလာနဲ့သူ့ရဲ့ပူဇော်တက္ကကိုပနာမပမာဏပြုတ်တော်မူ၏တဲ့။ပမာဏပြုတ်တယ်ဆိုအရေးယူတယ်ဒါမှမဟုတ်အပြေပြေတယ်မဟုတ်လက်ခံတယ်ပေါ့ဗျာ။ဆိုထာဝရဘုရားကအာပြေလာနဲ့သူ့ရဲ့ပူဇော်တက္ကတဲ့။ဟုတ်ပြီ။ဘုရားသခင်ကလူတယောက်ကိုပမာဏပြုတ်ရုံမဟုတ်ဘူး။သူ့ရဲ့ပူဇော်တက္ကကိုလည်းပမာဏပြုတယ်။တနည်းအားဖြင့်ပြောမစွန်း
ကိုယ့်ရဲ့ပူဇော်သက်ကံကိုဖယားသခင်ကပမာဏပြုတ်မယ်ဆိုရင်ကိုယ့်ကိုလည်းပမာဏပြုတ်မှာဖြစ်တယ်ဖယားကမခွဲခြားတော့ပဲနှစ်ခုစလုံးကိုပမာဏပြုတ်လိုက်တယ်ကျွန်တော်ယင်တော့ကဖယားကသူ့ရဲ့ပူဇော်သက်ကံကိုလက်ခံတယ်လို့ပဲကျွန်တော်အဲ့လိုပဲတမန်ကရှန်ကနားလဲထားတီချာကျွန်တော်ပြန်ဖတ်ကြည့်တဲ့အခါကျတော့ဖယားကသူ့ရဲ့ပူဇော်သက်ကံကိုပဲလက်ခံတာမဟုတ်ပဲသူ့ကိုပါလက်ခံတာဖြစ်တယ်ဒီကနေ့ချစ်တော်မိတ်ဆွေကျွန်တော်တို့အသက်တာမှာဖယားကိုကျွန်တော်ပေးလိုက်တော့အလှငွေတွေပေးလိုက်တော့အရာတွေမျိုးစေ့တွေပေါ့နော်ကျဲလိုက်တဲ့အရာတွေဆယ်ဖို့တဖို့ဖြစ်စေဘယ်အလူဖြစ်ဖြစ်ပေါ့နော်ကျွန်တော်လူတော့အလူကိုဖယားကလက်ခံတယ်ဆိုတာကဘယ်အချိန်နေမှာမဟုတ်လို့ဆိုလက်ခံတဲ့အချိန်တိုင်းအချိန်တိုင်းမှာတင့်ကိုပါဖယားလက်ခံတယ်ဆိုတာကိုအမြဲတမ်းမှတ်ထားစေချင်ပါတယ်တင့်ကိုပမာဏပြုတ်တယ်တင်ရဲ့ပူဇော်တက်ကတင်ရဲ့အလူငွေတွေကအစအကုန်လုံးပမာဏပြုတ်တယ်တင်ရဲ့အသက်တာဆက်ကချင်းကိုလည်းဖယားကပူဇော်ပမာဏပြုတ်တယ်ဘယ်အချိန်မှာလဲတင့်ကိုလက်ခံတော့ကမှာတနည်းအားဖြင့်တင့်ရဲ့ပူဇော်တက်ကတင်နဲ့ခွဲလို့မရဘူးဆိုတာကိုဒီမှာမိမောက်ထုတ်ပြထားတာဖြစ်တယ်ဟုတ်ပြီအငယ်9ကိုဆက်ကြည့်အောင်ကာယနာနဲ့သူ၏ပူဇော်တက်ကကိုပမာဏပြုတ်တော်မမူတဲ့ကာယနာတယောက်တည်းမဟုတ်ဘူးနော်သူ့ရဲ့ပူဇော်တက်ကပါတယ်သူ့ရဲ့ပူဇော်တက်ကတခုတည်းမဟုတ်ကာယနာကိုပါပါတယ်ဆိုကာယနာနဲ့သူ့ရဲ့ပူဇော်တက်ကနှမျိုးစလုံးကိုပမာဏပြုတ်တော်မမူထို့ကြောင့်ကာယနာဒီအလွန်စိတ်ဆိုး၍မျက်နာပြက်လေ၏တဲ့ဟောဟုတ်ပြီဇလန်းကဒီမှာဆလာရည်ဖြစ်တယ်ဆိုတော့သူ့ကိုလက်မခံသူ့ရဲ့ပူဇော်တက်ကောင်လက်မခံတော့သူမျက်နာပစ်တယ်အလွန်စိတ်ဆိုးတယ်လေဘယ်သူပေါ်စိတ်ဆိုးတာဖြစ်မလဲတေချာတာပေါ့ဖရားပေါ်မှာသူစိတ်ဆိုးတာဖြစ်တယ်ဟုတ်ပြီနော်ဆိုတော့ဒီညမှာကျွန်တော်အနေနဲ့ဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့ခဏနေပို့ပြီးတော့ရှင်းပြအောင်မယ်ဟုတ်ပြီကျွန်တော်ဟေဘရဲထဲမှာရေးထားတဲ့အကြောင်းအရာကျွန်တော်ပြန်ပြီးတော့စဉ်းစားမယ်ဘာဖြစ်လို့ဖရားကကာယနာရဲ့ပူဇော်တက်ကောင်လက်မခံတာလဲနော်သူရဲ့ပူဇော်တက်က offering min ha ပေါ့နော်အဲ့ဒါဘာလို့လက်မခံတာလဲဟေဘရဲခန်17အငယ်လေးကိုကြည့်တဲ့အခါမှာအာဘီလာနဲ့ဆလာတယ်အဲ့ဒီထဲမှာပါတဲ့လူနော်16ယောက်လားမသိဘူးအဲ့ဒီထဲမှာအာဘီလာနဲ့ဆလာတယ်ဖြစ်တယ်အာဘီလာဒီကိုင်းနာပူဇော်သောရစ်ထက်တာ၍မြတ်သောရစ်ကိုဒီစကလုံးကိုကျွန်တော်ကြည့်တော့သူတို့ပြဿနာကသူတို့ယူလာတဲ့ရစ်နဲ့ဆိုင်တယ်လို့ကျွန်တော်တော့သုံးသပ်တာပေါ့နော်ဆိုတော့ယုံကြည်ခြင်းအပြင်ဖယားသခင်အားပူဇော်ဤတဲ့ဆိုတော့ကိုင်းနာပူဇော်သောရစ်ထက်သာတဲ့ရစ်ကိုမာနဲ့ပူဇော်လဲဆိုတော့ယုံကြည်ခြင်းနဲ့ပူဇော်တယ်တဲ့ဆိုတော့အာဘီလာရဲ့စိတ်ထဲမှာပါရှိတယ်ဆိုတော့ယုံကြည်ခြင်းရှိတယ်ယုံကြည်ခြင်းရှိတော့လက်ထဲမှာပါပါလဲရစ်လားရစ်ပါတယ်ဘယ်လိုရစ်လဲတာ၍မြတ်သောရစ်ဖြစ်တယ်ဆိုတော့တချို့ကตาတယ်တချို့ကမตาဘူးဆိုတော့စကလုံးမျိုးကျွန်တော်အဲ့လိုตาမှာအဖြစ်နားလဲလို့ရတယ်ဒါဆိုဘာကตาပြီးတော့ဘာကမตาတာလဲကျွန်တော်ပြန်ပြီးတော့စဉ်းစားရတော့မှာဖြစ်တယ်ဟုတ်တယ်เนาะဆိုတော့ဟိုအမျိုးအစားကမတူလာဘူးဖြစ်နေတခုကတိုးယူလာတယ်တခုကညီထွက်တီးနိုင်နေယူလာတယ်ဘာကตาတာလဲဟုတ်ပြီเนาะထိုးထိုးသောရစ်ကိုပူဇော်ပြီးမိမိဖြောင့်မတ်တည်ဟုတက်တည်ခံတော်မူခြင်းကိုရလေဩသူယူလာတဲ့ရစ်ကသူ့ကိုဖြောင့်မတ်စေတယ်လို့ကျမ်းစာကရေးထားတဲ့အတွက်ကြောင့်ဒါဆိုရင်သူယူလာတဲ့ရစ်အမျိုးအစားကတိုးကိုတွေးကိုတွန်းစေတော့တိုးကောင်ဖြစ်တဲ့အတွက်ကြောင့်တိုးကောင်အားဖြင့်သူဟာဖြောင့်မတ်သောအခွင့်ဖြောင့်မတ်တယ်လို့တက်တည်ခံရတဲ့အခွင့်ရတယ်လို့ကျမ်းစာကဖော်ပြထားတယ်အဘယ်လိုနည်းဟုမူကားသူလှူသောအလှူကိုဘုရားသခင်ကြီးလက်ခံတော်မူ၏အော်ခုနကပမာဏပြုတ်တယ်ဆိုတာလက်ခံတာကိုကျွန်တော်ပြောတာဖြစ်နေတယ်ဆိုတော့ဖယားကသူ့အလှူကိုတော့လက်ခံတယ်တိုးဖြစ်ဖြစ်အာပိလာတီတင်လွန်တော်လဲယခုပင်တရားဟောသည်တန်ရှင်းသောသူကိုတိုက်ရင်သူများတတ်လိမ့်မယ်ဒါပေမဲ့သူ့ရဲ့အသက်တာကအမြဲတမ်းတရားဟောတယ်စဉ်းစားပါမိတ်ဆွေကျွန်တော်တို့အသက်ရှင်တယ်အသက်ရှင်တာတောင်မှတရားမဟောတဲ့အသက်ရှင်နေတိုင်းမျိုးရှိနိုင်ဟုတ်တယ်နော်အသက်နဲ့ရှင်နေသေးတယ်ဒါပေမဲ့တရားမဟောဘူးအသက်ရှင်နေတာတောင်မှတရားမဟောသေးရင်တော့ဘယ်လိုဟောတော့မလဲအသက်ရှင်တုံးမှတောင်မှဟောတာအာဘီလာရဲ့ပူဇော်ခြင်းမှန်ကန်တဲ့အခါယုံကြည်ခြင်းရှိတဲ့အခါသူ့ရဲ့အသက်တာတည်ရင်တောင်မှတရားဟောနေတယ်ဆိုတာကိုဒီကျမ်းစာကဖော်ပြတယ်ဒီအတွက်ကြောင့်ဖယားအတွက်ကျွန်တော်တို့အသက်ရှင်ခြင်းယုံကြည်ခြင်း၌အသက်ရှင်ခြင်းဟာတိတ်ကိုတကူကြည့်ပြီးတော့တရားဟောနေပါတယ်ဒီတော့တင့်အနေနဲ့တခါလေကျွန်တော်ကျမတရားမဟောတတ်ဘူးတင်ပြောရင်ပြောမိလိမ့်မယ်တကယ်တော့အာဘီလာကတရားမဟောဘူးကျွန်တော်စမ်းစာထဲမှာရှိတယ်တရားမဟောဘူးဒါပေမဲ့သူ့အသက်တာကတရားဟောနေတာဖြစ်တယ်ကျွန်တော်တို့အသက်တာကတရားဟောလို့ရတယ်အာဘီလာရဲ့တက်တယ်မှာတက်တာမှာကျွန်တော်တွေ့ရတယ်ဟုတ်ပြီ
တင်းဒီတဲ့ဟုတ်ကဲ့ဝတ်ပြောကြခိုင်းတဲ့အငယ်နှစ်ကိုကြည့်တဲ့အခါမှာဤဒီလာတွေကိုပြောရမယ့်အရာသုံးတယောက်သောသူကဖာရာဘုရားကရစ်ပူသောတကပြုလို့လျင်းတဲ့ယင်သောတရိစ္ဆာန်တူသောနွားသူစိတ်ကိုဆောင်ခဲ့ဆက်တာရနွားသူစိတ်ဘုရားသခင်လက်ခံနဲ့ဒါပူဇော်တက်ကအတွက်လက်ခံနဲ့ထာဝရဘုရားပူဇော်တက်ကအတွက်တက်မကြခိုင်းနေဆက်သုံးငယ်ဆက်ကိုကြည့်ရမယ်မြင်တဲ့အတီးတီးသောအတီးအနံအကောင်းဆုံးကိုတင်ဘုရားသခင်ထာဝရဘုရားအိမ်တော်သို့ဆောင်သွင်းရမည်ဆိုတော့မြင်လိုက်ထွက်တဲ့အတီးအနံကိုလည်းဘုရားကလက်ခံနဲ့အကောင်ကိုလည်းလက်ခံတယ်ဒါဆိုရင်နှစ်ခုစလုံးကလက်ခံတယ်ဆိုရင်ကျွန်တော်ကြည့်တဲ့အခါမှာမြင်လိုက်ထွက်သောအတီးအနံတွေအမျိုးအစားကိုဘယ်မှာသုံးတယ်လဲဆိုကြည့်တဲ့အခါကျတော့ဒီအတီးအနံတွေကကျေးဇူးတင်တဲ့နေရာမှာအသုံးပြုလို့ရှိတဲ့အရာကျေးဇူးတင်တော့ရစ်ပေါ်စင်ပူဇော်တက်ကဖြစ်တယ်ဆိုတော့ဒါပေမဲ့တိုးနဲ့အသွေးသွင်းခြင်းကြတော့ဒါဟာဖရာရဲ့ရွေးနှုတ်ခြင်းကိုယဉ်ညွန်းတဲ့အရာဖြစ်တယ်ဟေဘရဲခန်းကြီးကိုငယ်20နှစ်မှာအသွေးမသွင်းလောင်ပဲအပြစ်လွတ်ခြင်းမရှိလို့ရေးထားတယ်ဟုတ်ပြီဒါဆိုရင်အသွေးသွင်းခြင်းကအပြစ်လွတ်ခြင်းဖြစ်တယ်ဆိုတော့အာဘီလပူဇော်တော့ပူဇော်တက်ကကပြစ်လွတ်ခြင်းကိုပုံဆောင်တဲ့အတွက်ကြောင့်သူ့ကိုဖြောင့်မတ်ခြင်းကိုပေးတာဖြစ်တယ်။ကိုင်းနာကတော့ဂျေဇုတင်တဲ့အနေနဲ့ရစ်ပူဇော်ခြင်းတာလင်ဖြစ်ပြီးတော့သူ့ကိုဖြောင့်မတ်ခြင်းပေးတဲ့အရာမဟုတ်ဘူး။ပူဇော်တက်ကရဲ့အမျိုးအစားထဲမှာလက်ခံလို့ရတယ်ဒါပေမဲ့သူ့ကိုဖြောင့်မတ်ရတော့မပို့စေဘူးဆိုတာတစ်ဖက်မှာကျွန်တော်သိရတာဖြစ်တယ်။အဲ့ဒီအတွက်ခရစ်တော်ရဲ့အသွေးတော်အသေးခံလက်တန်တော်အမှုအရာကိုအာဘီလာကယုံကြည်တဲ့အတွက်ကြောင့်မမြင်ရသေးသောအရာကိုယုံကြည်ခြင်းဆွဲလန်းတိမှတ်ခြင်းဖြစ်တဲ့အတွက်ကြောင့်သူရဲ့အသွေးသွင်းခြင်းအမှုကိုဖရာသခင်ကလက်ခံလိုက်ခြင်းဖြစ်တယ်။ဒီတော့ဒီနေရာမှာကျွန်တော်ကြည့်မယ်ဆိုရင်ပူဇော်တက်ကနှမျိုးခေါ်ယူလာတယ်။ဒီနှမျိုးကကျွန်တော်တို့တစ်ခုကအကောင်ဖြစ်တယ်တစ်ခုကတိတိဝလံဒါမှမဟုတ်မြေထွက်တီးနံဖြစ်တယ်ဒါပေမဲ့ကျွန်တော်တို့တေချာလိလာကြည့်တဲ့အခါမှာခုနကနှင့်ဆိုတဲ့အရာပေါ့နော်သွေးတိုးတိစီဥနဲ့တိုးနဲ့ယူလာတယ်ဆိုတော့နှင့်ဆိုတဲ့စကားလုံးကနော်ကျွန်တော်အမြင်မှာအာဘီလာယူတော့အရာနှစ်ခုဖြစ်နေတယ်လို့ကျွန်တော်တို့မြင်လို့ရတယ်ဆိုတော့ဥပု္ပ္ပစာဖြေကတော့ဘယ်လိုမြင်တယ်လဲဆိုတဲ့အခါမှာအာဘီလာကနော်ကျေးဇူးတင်ခြင်းရစ်ပြီးဟူသောဒီအတီးအနံကိုလည်းယူလာတယ်တစ်ချိန်ထဲမှာပဲသူတိုးကိုလည်းယူလာတယ်ဖယားကိုကျေးဇူးလည်းတင်တယ်ပြီးတော့တောင်းပန်ခြင်းအမှုကိုလည်းသူပြုတယ်အဲ့ဒီတော့ကြောင့်ဖယားသခင်ကသူ့ရဲ့ပူဇော်ခြင်းကိုလက်ခံတယ်ကိုင်းနာအနေနဲ့မြေတီးနံတွေကပဲယူလာပြီးတော့အသွေးသွင်းတဲ့အကောင်ကိုကြတော့သူယူမလာဘူးအဲ့ဒီတော့ကြောင့်သူ့ရဲ့တစ်ခုသီးသောပူဇော်ခြင်းဟာအပြစ်နောင်တရပြပူဇော်ခြင်းမဟုတ်ဘဲဂျေဇုတင်ခြင်းတာလင်ဖြစ်ပြီးတော့သူအပြစ်တောင်းပန်ခြင်းမရှိတဲ့ကြောင့်ဒီသူ့အနေနဲ့လက်မခံခြင်းဖြစ်တယ်ဆိုပြီးတော့ကျွန်တော်ဥပုသ္စာပြအဲ့ဒီလိုမျိုးကျွန်တော်တွန်းတန်ထားတယ်ဆိုတော့ဒီတော့ကိုင်းနာရဲ့ပူဇော်တက္ကာယူလာတာတစ်ခုအာဘီလာယူလာတာနှစ်မျိုးဖြစ်တယ်ဆိုတာကိုကျွန်တော်တို့သိရတယ်ဟုတ်ပြီဒုတိယတစ်ခုအနေနဲ့ကိုင်းနာကဖယားကိုပူဇော်တာဟာတကယ်တော့သူ့ရဲ့ attitude သူ့ရဲ့စိတ်ထားကိုကဘယ်လို attitude မျိုးလဲဆိုတော့ဖယားကတောင်းလို့သူပေးရတယ်ဆိုတော့ဂျေဇုတင်ခြင်းထက်เนาะတောင်းလို့ပေးလိုက်တယ်ဆိုတော့သဘောမျိုးသူ attitude ရှိနေတယ်အဲ့ဒါကြောင့်သူကမရတာနဲ့စိတ်ဆိုးတယ်အဲ့ဒီလိုမျိုး attitude ပြန်ပြီးပေါ်လာတယ် attitude ဆိုတာသဘောထားကိုပြောတာပါเนาะဆိုတော့အဲ့ဒီလိုမျိုးစိတ်ထားသူ့မှာရှိတယ်အာပြေလာကြတော့သူ့ကိုသူအပြစ်သားဖြစ်မှန်းသူဝန်ခံခြင်းနဲ့ဖယားခိုင်းတဲ့အတိုင်းသူလုပ်တယ်ဆိုတာတွေ့ရတယ်ကိုင်းနာရဲ့လှုပ်ဆောင်ချက်ကနောင်ကာလမြောက်များစွာမှာလူတွေလုပ်တဲ့အကျင့်အာဖြင့်ကဲတင်ခြင်းရဖို့ကြိုးစားခြင်းကိုပုံဆောင်တာဖြစ်ပြီးတော့အာပြေလာရဲ့လှုပ်ဆောင်ချက်ကယုံကြည်ခြင်းအာဖြင့်ကဲတင်ခြင်းကိုရယူဖို့ကြိုးစားခြင်းနဲ့ကျွန်တော်တို့တွေ့ရတာဖြစ်တယ်။ဒီညအမဘာဖြစ်လို့ကိုင်းနာရဲ့ပူဇော်တက်ကကိုဖျားလက်မခံဘူးလဲလို့အမြင်အနည်းဆုံးသုံးမျိုးရှိသွားပါပြီ။ပထမတစ်ခုကတော့အခန်းငယ်ခွန်ထဲမှာတင်ဒီကောင်းဆိုတာပြုတ်လေလက်မခံပဲရှိမလားလို့ဘုရားသခင်ကကိုင်းနာကိုပြောခဲ့ပါတယ်ဆိုလိုတာကကိုင်းနာကကောင်းကောင်းမလုပ်လို့ဘုရားကလက်မခံဘူးလို့ဆိုတော့ကောင်းကောင်းမလုပ်ဘူးဆိုတော့ပစ္စလက်ခတ်လုပ်တယ်ဝတ်ပြုကိုကွက်ချုံပစ္စလက်ခတ်လုပ်တယ်လို့တချို့ကယူဆပါတယ်ဒါပေမဲ့လည်းကျွန်တော်တို့ကြည့်တဲ့အခါမှာသူ့ရဲ့စကားလုံးတွေသူယူလာတဲ့ပူဇော်တက်ကတွေကြည့်တဲ့အခါမှာအဲ့ဒီအချက်ကတော့เนาะအပြည့်အဝမမှန်နိုင်ပါဘူး
ဒုတိယတစ်ခုကတော့အသွေးမသွန်းအပြစ်မလွတ်ဆိုတဲ့ယုံကြည်ချက်ဖြစ်ပါတယ်။ကိုင်းနာရဲ့ပူဇော်တက္ကကအသွေးမသွန်းလောင်းနိုင်တဲ့အတွက်ကြောင့်အာဘီလာရဲ့ပူဇော်တက္ကကအသွေးသွန်းလောင်းနိုင်တဲ့အတွက်ကြောင့်အဲ့ဒါကြောင့်သာလျှင်အာဘီလာကိုလက်ခံပါတယ်လို့ယုံကြည်တဲ့ဒုတိယအမြင်ဖြစ်ပါတယ်။တတိယတစ်ခုကတော့အာသူတို့အနေနဲ့ယစ်ပူဇော်ခြင်းကိုနှစ်မျိုးမယူလာလို့ကိုင်းနာကနှစ်မျိုးမယူလာလို့အာဘီလာအနေနဲ့ကျေးဇူးတင်ခြင်းယစ်ကိုတော်၎င်းအပြစ်ဖြေခြင်းယစ်ကိုတော်၎င်းယူလာတဲ့အတွက်ကြောင့်ဘုရားသခင်ကအပြစ်ဖြေခြင်းအတွက်သူ့ကိုပဏာမပြုခြင်းပမာဏပြုခြင်းဖြစ်တယ်လို့ကျွန်တော်တို့တွေ့ရတယ်ဆိုတော့ဒီတတိယအချက်ကတော့ဒီနေ့ဥပုသ္စာပြေရဲ့ယက်တည်မှုဖြစ်ပါတယ်ဆိုတော့ကိုင်းနာအနေနဲ့ဘုရားရဲ့ခိုင်းတာကိုပဲလှုပ်ရတဲ့ပုံစံမျိုးနဲ့ဖျားကိုတကယ်တမ်းလိုက်လိုက်လဲလဲရင်ထဲအသေးသေးကနေချစ်လို့လုပ်နေတာမဟုတ်ဘူးဆိုတာပွားနေစရာတွေ့ရပါတယ်။အဲ့ဒီတော့ဖျားသခင်ကတစ်ဖက်မှာခုနဒုတိယ view ဖြစ်တဲ့ဖျားသခင်ကခိုင်းတဲ့အတိုင်းလုပ်တဲ့အရာနဲ့ပတ်သက်ပြီးတော့တိရခန်းကြီး15အငယ်20နှစ်ကိုကျွန်တော်ပြန်ကိုးကားမယ်ဆိုရင်အလိုတော်လုပ်လိုက်ခြင်းဒီရစ်မျိုးထက်သာ၍ကောင်း၏နားထောင်ခြင်းဒီတိုးတိစီဦးထက်သာ၍ကောင်း၏လို့ပြောပါတယ်ကျွန်တော်တို့ကရစ်ပူဇော်ရင်ဖျားကအမြဲတမ်းလက်ခံမယ်လို့ပဲတတိချယုံကြည်တတ်ပါတယ်။ဒါပေမဲ့ဖျားစကားကိုနားမထောင်မဲ့ရစ်ပူဇော်ခြင်းဟာလည်းအချင်းကြီးဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့ဖျားကကျွန်တော်တို့ပူဇော်တာကိုအရင်ဆုံးကြိုက်တာမဟုတ်ပဲနဲ့သူ့စကားနားထောင်တာကိုအရင်ဆုံးကြိုက်တာဖြစ်တယ်။ဆိုလိုတာကဖျားကတကယ်တော့သူ့ကိုရစ်ပူဇော်တယ်လို့ပြောတဲ့အခါမှာကျွန်တော်တို့ရဲ့အာတချင်းတီဆိုခြင်းသူ့အကြောင်းကိုပြောခြင်းသူ့စီစုတောင်းခြင်းသူ့စီမှာသူ့ရဲ့လူတွေနဲ့စုယုံခြင်းဒီအစင်လောက်ကိုအရင်ဆုံးကြိုက်တာမဟုတ်ပဲသူ့စကားကိုနာခံခြင်းနဲ့သဘောထားကိုအရင်လိုချင်တာဖြစ်ပါတယ်အဲ့ဒီအတွက်ကြောင့်ဖယားသခင်ကသူ့လိုချင်တဲ့အရာအာဘီလာမှာရှိတယ်ဂိုင်းနာမှာမရှိတဲ့အတွက်ကြောင့်သူဟာလက်ခံမဲ့လူဖြစ်တဲ့အတွက်ကြောင့်သူလက်ခံခြင်းနဲ့လူသူ့မှာလက်ခံခွင့်ရှိတယ်ပြီးတော့အသွေးမသွန်းလောင်းအပြစ်မလွတ်အသွေးမသွန်းအပြစ်မလွတ်ဆိုတဲ့စနစ်ကလည်းခြားထားပြီးသားဖြစ်တဲ့အတွက်ကြောင့်ဒါမှဘာမှပြောစရာမရှိပဲနဲ့ဖြစ်သွားပါတယ်ဒီတော့ကျွန်တော်တို့ကြည့်မယ်ဆိုရင်အာဘီလာကစုံလင်တဲ့ရစ်နှမျိုးယူလာတယ်လို့ကျွန်တော်တို့မှတ်သားလို့ရပါတယ်။ဟုတ်ပြီ။အင်္ဂါနေ့ဆက်သွားမယ်။အင်္ဂါနေ့မှာမှုခင်းကျူးလွန်ခြင်းဒီမှာအမှုနော်ကျူးလွန်မှုတစ်ခုပြုလုပ်ပါတယ်။ဂိုင်းနာအာကပောက်ချန်ခန်းကြီး၄အငယ်6ကနေ8မှာတွေ့ရပါတယ်။ဒီထဲမှာကျွန်တော်တို့အာကိုင်းနာရဲ့ပြန်လဲဖျားနဲ့ပြန်လဲအပြန်အလှန်ဆက်ဆံခြင်းနှစ်မျိုးကျွန်တော်တွေ့ရမှာဖြစ်ပါတယ်။နော်နှစ်ကြိမ်ပေါ့နော်။ဆိုတော့တွေ့ရမှာဖြစ်တယ်။ဆိုတော့အငယ်ခုနကျွန်တော်တို့အငယ်5ထိဖတ်ပြီးပြီ။အငယ်6မှာဘယ်လိုရေးထားလဲဆိုရင်ခုနကအငယ်5ဖတ်တဲ့ဟာတစ်ချက်ပြန်ပြီးဖတ်ပြခြင်းတယ်နော်။အငယ်5ကိုကျွန်တော်တို့နည်းနည်းအဆက်ပြတ်သွားမှာဆိုလို့ဟုတ်ပြီ။အငယ်ငါမှာကိုင်းနိုင်ပူဇော်တကောပမာဏပြုတော်မမူထို့ကြောင့်ကိုင်းနာဒီအလွန်စိတ်ဆိုး၍မျက်နာပြက်လေ၏တဲ့โอเคအရင်အလွန်စိတ်ဆိုးပြီးတော့မျက်နာပြက်တဲ့အကြောင်းတွေးရတဲ့အခါမှာဟုတ်ပြီဘာဖြစ်လာလဲထာဝရဘုရားကလည်းတဲ့သူမျက်နာပြက်တာဟုတ်ပြီအာဘီလာကိုလက်ခံလိုက်ပြီးပူဇော်တကောကောင်းကင်မီးချပေးလိုက်ပြီးဟုတ်တဖက်ကကျတော့မီးမချတဲ့အခါကျတော့ကိုင်းနာထောင်းကနေဖြစ်သွားတယ်မျက်နာတစ်ခါတည်းပြက်သွားတယ်အဲ့တော့ဘုရားကတိတဲ့အခါကျတော့ထာဝရဘုရားကလည်းတင်းဒီအဘဲကြောင့်စိတ်ဆိုးသနီးတဲ့အဘဲကြောင့်မျက်နှာပြက်သနီးတင်းဒီကောင်းမွန်စွာပြုလျင်အခွင့်မရသလိုကောင်းမွန်စွာမပြုလျင်အပြစ်ဖြေသောရစ်ကောင်ဒီတကားနာမှာဝယ်လျက်ရှိဟုတ်ပြီမိဂွန်း၃ခုပေါ့နော်ထာဝရဘုရားလည်းတင်းဒီအဘဲကြောင့်စိတ်ဆိုးသနီးအဘဲကြောင့်မျက်နှာပြက်သနီးတင်းဒီဟောတဲ့မိဂွန်း၅ခုပေါ့နော်ဆိုတော့မရတလို့ဆိုတာလေမေကွန်းပဲဆိုတော့တင်ဒီကောင်းမှုဆိုတာပြုတ်လေအခွင့်မရတော့ပါမေကွန်း၃ခုဆက်တိုက်မေးသွားလိုက်တဲ့သဘောမျိုးရှိတယ်ဟုတ်ပြီနော်မေကွန်း၃ခုမေးတယ်ဆိုတော့ဖယားကဒီမေကွန်းမေးတဲ့အချိန်မှာကိုင်းနာကမဖြေခဲ့ဘူးနော်သူကအရန်စိတ်ဆိုးတယ်အလွန်ပဲစိတ်ဆိုးတယ်နော်စိတ်ဆိုးနေတာပဲရှိတယ်ဘယ်သူ့ပုံမှာစိတ်ဆိုးတာလဲဆိုတော့ဖယားပုံမှာစိတ်ဆိုးတာဘာဖြစ်လို့လဲဆိုတော့ငါပူဇော်တဲ့ဟာဘာဖြစ်လို့လက်မခံရတလဲဆိုတဲ့မေကွန်းမေးခြင်းစိတ်ဆိုးခြင်းဖြစ်တယ်ဆိုဖယားသခင်ကသူ့ကိုပြောတင်းဒီကောင်းမွန်စွာပြုလျက်ဆိုဒီမှာကောင်းမွန်စွာပြုလျက်လို့ပြောထားတယ်ဒီကျွန်တော်တို့ခက်တဲ့မြန်မာကျမ်းစာမှာတော့မန်ကန်စွာပြုခဲ့လျင်ဆိုတဲ့စကားလုံးသုံးထားတယ်မန်ကန်စွာဆိုတော့ကောင်းမွန်စွာနဲ့မန်ကန်စွာဆို
ူလောက်တာမမှန်ဘူးဆိုတဲ့သဘောမျိုးကိုဒီကျမ်းစာကထောက်ပြတယ်ဆိုတော့ကောင်းမွန်စွာလို့ပြောတဲ့အခါကျသူပစ္စလက်ခပစ်လိုက်တဲ့သဘောမျိုးပူဇော်တက်ကတွေကိုလိုက်ရှောက်ပြီးတော့လှုပ်လိုက်တဲ့သဘောမျိုးလို့ယူဆစရာအကြောင်းရှိပြီမယ်မန်ကန်စွာလို့ပြောရတဲ့ကြောင့်သူလှုပ်တဲ့စနစ်တစ်ခုကမမှန်ကန်ဘူးဆိုတာကျွန်တော်ခက်တဲ့မြန်မာကျမ်းစာအုပ်ကပို့ပြီးတော့မိမောင်းထိုးပြနိုင်တယ်လို့ကျွန်တော်ယူဆတယ်ဒီတော့မန်ကန်ကန်သူမပြုတ်တဲ့အတွက်ကြောင့်နော်မန်ကန်ဆိုပြုတ်မယ်ဆိုရင်အခွင့်မရဘူးလားရတာပေါ့သူလည်းအခွင့်ရှိတယ်ဆိုတော့တချို့လူတွေစဉ်းစားတာ तू ကတိုးမရှိတဲ့အခါကျသူ့ညီရှင်မှာသွားအောက်ချနောက်ချသွားခံပြီးတော့တောင်းရမှာ तू မလို့ချင်းလို့ဖြစ်လိမ့်မယ်ဆိုတော့ယူဆချက်မျိုးလည်းရှိတယ်ဘယ်လိုပဲဖြစ်ဖြစ်ဘုရားသခင်ကနော်ကောင်းမွန်စွာနော်မန်ကန်ပြုတ်မယ်ဆိုရင်အခွင့်မရတယ်လို့နင်အခွင့်ရတယ်နင်ဒီလိုလုပ်လို့ရတယ်လို့ပြောနေတာဖြစ်တယ်ကောင်းမွန်စွာမပြုတ်လေ။ဒါမှမဟုတ်မန်ကန်စွာမပြုတ်လေတဲ့။နော်အငယ်ခွန်နောင်ပိုင်းမှာတို့ရရင်โอเคကောင်းမွန်စွာမပြုတ်လေတဲ့။နော်အပြစ်ဖြေသောရစ်ကောင်ဒီမြန်မာမှာတော့ဒီမှာအပြစ်ဖြေသောရစ်ကောင်ဆိုတဲ့ဖြေသောရစ်ကောင်ဆိုတဲ့ဆက်ကလုံးကိုထပ်ဖြေထားတယ်လို့ကျွန်တော်မြင်မိတယ်။တကယ်တော့အပြစ်တရားဒီဒါမှမဟုတ်အပြစ်ဒီတို့ရေးရမှာဖြစ်တယ်။တကားနာမှာဝယ်လျက်ရှိဆိုတော့အပြစ်ဖြေသောရစ်ဆိုတာနဲ့အပြစ်ဆိုတဲ့ဆက်ကလုံးကအပြောင်းအလဲဖြစ်တယ်ဆိုအပြစ်ဖြေတော့ရစ်လို့ပြောလိုက်တာနဲ့ဒါဆိုရင်သူ့အတွက်ဟိုပူဇော်လို့ရတဲ့အကောင်တကောင်ကသူ့နားမှာယက်နေတယ်လို့ထင်စရာရှိပြီ။သူပြောချင်တဲ့အကြောင်းအရာကနင့်ကိုကောင်းမွန်စွာမပြုတ်ဘူးဆိုတာအပြစ်ကနင့်ကိုဆိုးမိုးသွားလိမ့်မယ်လို့ပြောချင်တာဖြစ်တယ်။အဲဒါကြောင့်အပြစ်တရားဒီဒါမှမဟုတ်အပြစ်ဒီတကားနားမှာဝယ်လျက်ရှိတယ်။သူ့ကိုချောင်းဖို့သူ့ကိုကိုက်ဖို့ဒါမှမဟုတ်သူ့ကိုအုပ်ဖို့ဒါမှမဟုတ်သူ့ကိုအပိုင်တိမ်ဖို့တကားနားမှာဝတ်ပြီးတော့ရှိနေတယ်တဲ့။သူဒီတင်းအလိုတော့လိုက်၍တင်ဒီသူ့ကိုအုပ်ဆိုးရရည်ဟုကာယနာကိုမိန်တော်မူ၏တဲ့နော်ဆိုတော့သူဒီတင့်လူကိုလည်းဆိုအပြစ်ကိုမပြုတ်ဘဲနေလို့ရတယ်ပြီးတော့တင့်အနေနဲ့ကာယနာအနေနဲ့သူ့ကိုအုပ်ဆိုးတယ်အပြစ်မလုပ်ဖို့အတွက်အုပ်ဆိုးခွင့်ရတယ်ကျွန်တော်သူ့ရဲ့ဟေဘေးကတော့မကြည့်ဘူးကျွန်တော်ငယ်ငယ်တုန်းကကျွန်တော်အင်္ဂလိပ်စာသင်ပေးတဲ့ဆရာတစ်ယောက်ကနော်ကလားဆရာတစ်ယောက်ကကျွန်တော်ကပြောဘူးလဲဆိုဒီမှာ tim cell ဆိုတဲ့စကားလုံးသုံးထားတယ်လို့ပြောတယ်ဆိုကျွန်တော်ပြန်မချက်ဘူးเนาะကျွန်တော်စကလုံးမာကတ်ရအတုံးအတန်ထွက်မာကတ်သူပြောတဲ့အတန်ထွက်တိုင်းကျွန်တော်ပြောတာဖြစ်တယ် team sales ဆိုတဲ့စကလုံးသုံးထားတယ်တဲ့သူ့ကိုအုပ်ဆိုးရည်ဆိုတဲ့စကလုံးမှာဆိုတော့ဒီစကလုံးကတဲ့တင်းဒီသူ့ကိုနိုင်ကိုနိုင်ရမယ်ဆိုတဲ့စကလုံးဖြစ်တယ်လို့သူပြောဖို့တယ်ဆိုတော့တဘောကတင်းဒီသူ့ကိုအုပ်ဆိုးရည်လို့ပြောတဲ့ခါကျအပြစ်ကတင်းကိုနိုင်ဖို့မဟုတ်ပဲတင်းကအပြစ်ကိုနိုင်ဖို့တင်းအဖက်မှာလုံးဝနိုင်ခြင်းရှိတယ်နိုင်ကိုနိုင်ရမှာဖြစ်တယ်နိုင်ချင်ရင်ဆိုတဲ့သဘောမျိုးပေါ့เนาะเนาะနိုင်ချင်ရင်နိုင်လို့ရတယ်ဆိုတဲ့သဘောမျိုးဖြစ်တယ်ဒီစကလုံးကကျွန်တော်တို့ဒီကနေ့ပါတင်ပေးနေတယ်လဲဆိုတဲ့အခါမှာကျွန်တော်တို့အပြစ်လွန်ကျူးတိုင်းလွန်ကျူးတိုင်းကျွန်တော်တို့မှာနိုင်ခွင့်ရှိတယ်မနိုင်ချင်လို့တာမနိုင်တာနိုင်ချင်ရင်နိုင်လို့ရတယ်ဒါတော့ဒီတော့ကျွန်တော်တို့ရဲ့လောဘကျွန်တော်တို့ရဲ့သတ်မှတ်ခြင်းကျွန်တော်တို့ရဲ့ခန္ဓာကိုယ်ရဲ့မျက်စိတတ်မှတ်ခြင်းနာเนาะအရာเนาะကျွန်တော်ရှာရဲ့အရာသားရဲ့တတ်မှတ်ခြင်းเนาะအသွေးသားရဲ့တတ်မှတ်ခြင်းအဲ့ဒီနောက်ကိုကျွန်တော်တို့ကလက်မြောက်ရှုံးပေးလိုက်တဲ့အခါမှာကျွန်တော်တို့ကရှုံးသွားဒီပွဲကိုရှုံးသွားတာဖြစ်တယ်တကယ်တော့ဒီပွဲကိုကျွန်တော်နိုင်ခွင့်ရှိတယ်ဆိုအငယ်ရှစ်မှာကိုင်းနာကလဲတဲ့လဲတို့သွားကြကုန်အောင်ဟုညီအားအဘေလကိုညီအားဘေလကိုခေါ်ရွေးတယ်ဟုတ်ပြီသူနဲ့ဖယားနဲ့ဖြစ်တဲ့ကိစ္စဟုတ်ပြီเนาะတကယ်တော့သူ့ညီရဲ့ပူဇော်သက်ကောင်ဖယားကပနာမပြုတ်တယ်သူ့ပူဇော်သက်ကောင်ပနာမမပြုတ်ဘူးဖယားကသူ့ကိုချက်ချင်းဘာဖြစ်လို့မျက်နှာပြက်လာလဲเนาะဘာဖြစ်လို့နင်စိတ်ဆိုးရလဲနင်ကောင်းမွန်စွာပြုတ်မစွာနင်မအခွင့်ရေးရှိတာပဲလို့ဖယားနဲ့သူနဲ့စကားပြောတာဒါပေမဲ့သူကဖယားနဲ့ပြောတဲ့ဟာကိုဖယားကလည်းမနိုင်တဲ့အခါကျတော့ဖယားပေါ်မှာလည်းစိတ်ဆိုးတယ်ဖယားမတရားဘူးလို့သူမြင်တယ်ဖယားကငါပူဇော်တာကြာလက်မကောင်ဒီကောင်ပူဇော်တဲ့ဟာကြာလက်ခံတလားဆိုပြီးတော့အဲ့ဒီဖယားကိုတော့ဘာမှသူပြန်မလုံနိုင်တဲ့အခါကျ तू လုံနိုင်တဲ့လူကိုကာယနာကသူ့ညီကိုလဲကိုခေါ်သွားတယ်တဲ့เนาะလဲကိုခေါ်သွားပြီးတော့တဲ့အာဘီလာကိုခေါ်ရလဲတို့ရောက်သွားအခါညီအာဘီလာကိုရံဖက်ပြုတ်တယ်တဲ့ဩအရင်ဆုံးတတ်ချင်တဲ့အခါကျအရင်ဆုံးရံဖက်ပြုတ်လိုက်တယ်ပြီးတော့တတ်လေဤတဲ့ဩတတ်တယ်ဆိုတဲ့စကားလုံးပထမဆုံးတမန်ကျမ်းစာထဲမှာပါလာတယ်เนาะအခန်းကြီးလေးငယ်၈မှာဘလောက်ဝမ်းနေစရာကောင်းလဲပထမကအပြစ်ပြုတ်ခဲ့တဲ့အာဒံနဲ့အေဝါရဲ့အပြစ်ရလတ်တွေဒီမှာအခုတစ်ခုပြီးတစ်ခုဝမ်းနေစရာနော်တွေးညီခသွားပြီဘယ်လိုတွေးမျိုးလဲအပြစ်မရှိတော့လူ innocent ဖြစ်တဲ့လူရဲ့တွေးညီခတာဖြစ်တယ်မြေကြီးမှာပထမဆုံးကြားခဲ့တဲ့တွေးဟာနော်
အပြစ်မဲ့တော်သူရဲ့တွေးဖြစ်တယ်။အရင်ဆုံးကျွန်တော်ကြည့်မယ်ဆိုရင်တိုးတွေရဲ့အတွေးတွေမြည်ကြတယ်။သူတို့မှဘာမှအပြစ်မလုပ်ဘူး။အာဒံနဲ့ဧဝလုပ်ခဲ့တဲ့အပြစ်တွေးမြည်ခခဲ့ပြီ။ဖြောင့်မတ်တော်သူရဲ့တွေးပထမဆုံးမြည်ခခဲ့ပြီ။ဖယားသခင်ကဒီမြည်ကြီးကိုနော်တွေးတွေကိုဆုပ်နေတဲ့ဒီမြည်ကြီးဒီမြည်ကြီးပေါ်မှာဖြောင့်မတ်တော်သူမြောက်များစွာရဲ့တွေးစီးဆင်းနေတယ်။ဒီကနေ့ချီလဲစီစဉ်နေတော့ပဲနိုင်ငံရေးလောကမှာကြည့်မယ်ဆိုရင်လည်းမတရားသဖြင့်တတ်ခံရတဲ့လူအများကြီးပဲဒီမြေကြီးပေါ်မှာအဲ့ဒါကြောင့်ဒီမြေကြီးကနော်အပြစ်တရားနဲ့လွမ်းကြုံပြီးတော့ဖယားလုံးဝမကြိုက်တဲ့မတရားမှုလောကကြီးမှာအတက်ကုန်ဖြစ်ပြနေတာဖြစ်တယ်ဖယားကမတရားတာဆိုလုံးဝမကြိုက်ဘူးသင်လည်းမတရားတာမကြိုက်အဲ့ဒါသင်ဖယားသခင်နဲ့တူနေတဲ့အပိုင်းတစ်ပိုင်းဖြစ်ပါတယ်ကျွန်တော်တို့အားလုံးကမတရားတာမကြိုက်ဘူးဒါပေမဲ့ကျွန်တော်တို့ကမတရားသဖြင့်တခါတည်းလှုပ်တတ်တယ်ဟုတ်တယ်နော်တခါတည်းလာမြေရန်တော့လာတော့မသိဘူးဆိုတော့ရံဖက်ပြုတ်ပြီးတော့တတ်လိုက်တယ်ဒီတတ်ချင်းကပထမဆုံးအတက်ခံရခြင်းဖြစ်ပြီးတော့ဒီတေချင်းတရားကလည်းတစ်ဖက်မှာရှိမယ်ဆိုရင်လောကမှာမတရားတဲ့လူတွေကနိုင်ပြီးတော့တရားတဲ့လူကအတက်ခံရတယ်ဆိုတော့တွေ့ရတစ်ယောခန်းကြီး၃အငယ်၁၁ထဲမှာဘာဖြစ်လို့ကိုင်းနာကသူ့ရဲ့ညီကိုတတ်ရတယ်လဲဆိုရင်တဲ့မိမိအကျင့်ဒီဆိုးရုပ်၍ညီအကျင့်ဒီဖြောင့်မတ်တည်းတဲ့။အော်ကျန်းစာကဆိုးတဲ့အကျင့်ရှိတဲ့လူကဖြောင့်မတ်တဲ့လူကိုကြည့်လို့မရ။အဲ့ဒါကြောင့်တခါလေတင့်ကိုကြည့်လို့မရတဲ့လူတွေအပေါ်မှာသင်စိတ်ပြီးတော့ညစ်ပြီးတော့မခံနဲ့။သင်ဖြောင့်မတ်နေပြီးသူကမဖြောင့်မတ်တဲ့ကြောင်တင့်ကိုကြည့်လို့မရတဲ့လူတွေတချို့ရှိတယ်။လောကကြီးကအဲ့လိုမျိုးပဲဖြစ်တယ်။သင်ကိုယ်တိုင်လည်းသူမြောက်ကြည့်လို့မရတဲ့လူတချို့ပြန်စဉ်းစားကြည့်လိုက်။သင်ကိုယ်တိုင်ကမဖြောင့်မတ်မယိုးမသားဖြစ်ဖြစ် तू ကယိုးသားဖြောင့်မတ်တဲ့အခါမှာအဲ့ဒါကိုသင်ကမရှင်းပြိုင်နိုင်တဲ့အခါမှာအလိုလိုနဲ့မုန်းတဲ့လူလဲတင့်မှာရှိတတ်တယ်။အဲ့ဒါကြောင့်အဲ့ဒီလိုဖြစ်ခဲ့ရင်အခုနောက်သားရပါပြန်ပြင်ပါ။ဩငါဟာဆိုးရုပ်တဲ့အတွက်ကြောင့်ဖြောင့်မတ်တော်သူကိုငါမခံနိုင်ပါလားဆိုတဲ့အရာဒီကနေ့သင်စိတ်ထဲနဲ့ဖြေဖြောင်းလိုက်ပါ။တစ်ချိန်တည်းမှာပဲတင့်ကိုတယောက်ယောက်ကမုန်းခဲ့မယ်အဲ့ဒီလိုဖြစ်ခဲ့မယ်ဆိုရင်ဘုရားရှင်ရဲ့နာမကိုချီးမွမ်းလိုက်ပါ။သူ့အတွက်ဆုတောင်းပေးလိုက်ပါ။ဘာဖြစ်လို့သူ့ညီကိုတိုက်ရလဲသူ့အကျင့်ကဆိုးပြီးတော့သူ့ညီကဖြောင့်မတ်နေတဲ့အတွက်ကြောင့်လောကမှာဖြောင့်မတ်တဲ့လူတွေအတက်ခံရတတ်တယ်ဖြောင့်မတ်တဲ့လူတွေဖြက်စီးခံရတတ်တယ်ဆိုတော့ရာကုတ်ခိုင်းတဲ့ငယ်ဆက်လေးမှာမိမိတတ်မှတ်သောဆွဲငင်ဖြားယောင်းခြင်းကိုခံတော်သူမိဒီကအပြစ်သွေးဆောင်ခြင်းတို့ရောက်တတ်၏ကာယနာအပြစ်သွေးဆောင်ခြင်းခံရတဲ့အကြောင်းရသူ့ရဲ့တတ်မှတ်ဆွဲငင်ဖြားယောင်းသောခံတဲ့အခါမှာတဲ့နော်သူ့ရဲ့အတ္တသူ့ရဲ့မာမနာအဲ့ဒီအရာအတွက်သူကဒီလိုပြုမူတာဖြစ်တယ်။ကိုင်းနာကဖယားသခင်ပေါ်မှာစိတ်ဆိုးတယ်၊သူ့ရဲ့ညီပေါ်မှာစိတ်ဆိုးတယ်။ဖယားသခင်ပေါ်မှာတော့ဖယားမတရားဘူးလို့သူယုံကြည်မြင်ယောင်နေခြင်းဖြစ်တယ်။ဖယားကတကယ်တော့တရားတယ်။ဖယားရဲ့လှုပ်ဆောင်ချက်အားလုံးကတရားတယ်။တကယ်တမ်းသူကနားမထောင်လို့သာဖြစ်တယ်။ဒါပေမဲ့သူ့ရဲ့ညီကိုတော့သူကမနာလို့ဖြစ်တာဖြစ်တယ်။ဟုတ်ပြီကျွန်တော်တို့မတွေ့ရတဲ့ဒီဇလန်ထဲမှာနော် behind the scenes ပေါ့နော်ကျွန်တော်မတွေ့ရတဲ့သူတို့ညီရဲ့ကိုနှစ်ယောက်ချီးပြင်းလာမယ်မိဘတွေနဲ့ပြေလို့ဘယ်လို dealing လုပ်မလဲအကုန်လုံးပြန်စဉ်းစားကြည့်တဲ့အခါမှာသူ့အကိုနဲ့သူ့မိဘတွေသူ့ညီကိုနည်းနည်းလေးချီးမွမ်းလိုက်ရင်အကောင်းပြောလိုက်ရင်သူ့အကိုကတစ်ချိန်လုံးမနာလို့ပြန်လဲရှိပါတယ်เนาะအဲ့ဒါကြောင့်လဲဒီမနာလို့မှုတွေကဒီဝတ်ပြုတ်ကိုကွယ်မှုမှာလာပြီးတော့အမြင့်ဆုံးအထွတ်အထိပ်ရောက်ပြီးတော့ညီကိုတတ်ချင်လောက်အောင်ကိုမုန်းလာတာဖြစ်တယ်ကျန်းစာကတော့တဲ့ပဲပြောတယ်ဘာလို့သူညီကိုမုန်းလဲသူညီမတရားလို့မုန်းသူညီဖြောင်းမလို့ဖြစ်တယ်လို့တမာကျန်းစာကပြောပါတယ်အဲဒီတော့ကျွန်တော်ရဲ့ညီရဲ့ကိုယ်တွေကိုကျွန်တော်တို့တခါလေမုန်းမိတတ်တယ်ဘာကြောင့်မုန်းတယ်လဲဆိုအရင်ခံကိုကျွန်တော်ကြည့်ကြည့်တဲ့ခါကျတော့သူတို့ဆိုးလို့မဟုတ်ဘဲနဲ့သူတို့ကောင်းပြီးတော့ကိုယ်နဲ့နိုင်ရှင်ပြီးတော့သူများပြောတဲ့အခါမှာကိုကမတော်ဘူးသူကတော်တယ်ဆိုတဲ့အခါမှာအလိုလိုနေနဲ့သူတို့ကကိုယ်ဘာမှမလုပ်ဘဲနဲ့မုန်းမိတတ်ကြပါတယ်ချစ်တော်မိတ်ဆွေတို့အဲဒီလိုမျိုးစိတ်ရှိခဲ့မယ်ဆိုရင်ဒီကနေ့ပြုပြင်ပါကျွန်တော်ရဲ့ဝန်ကွယ်တယောက်ကကျွန်တော်ပြောပူတယ်ဒီအကြောင်းနဲ့ပတ်သက်ပြီးတော့เนาะဆိုတော့သူ့ရဲ့ feeling ကိုကျွန်တော်ပြောပြတဲ့အချိန်မှာကျွန်တော်သိတယ်ကျွန်တော်ကဘာမှမသိသူဘာမှမလုပ်ပေးမဲ့အလိုလိုနေရင်ကျွန်တော်အမုန်းခံနေရဘူးပါတယ်ဒါပေမဲ့လည်းတနေ့ကျန်သူအမြင်မှန်ရတဲ့အခါကျကျွန်တော်ယင်ဖွင့်တာပေါ့เนาะဆိုတော့တခါတလေကျန်မိဘတွေအနေနဲ့လည်းကိုသားသမီးတွေကိုနိုင်ရှင်ပြီးတော့ချီးမွမ်းတာတွေမလုပ်မိဘူးတိတ်ကိုအရေးကြီးပါတယ်ကျွန်တော်တို့နိုင်ရှင်တဲ့အခါမှာကလေးတွေကအချင်းချင်းအလိုလိုနေရင်မုန်းနေတဲ့မနာလိုစိတ်တွေဝင်နေတတ်ပါတယ်အဲ့ဒီအတွက်ကြောင့်ကျွန်တော်တို့မိဘတွေအနေနဲ့တတိထားဖို့အင်မတန်မှအရေးကြီးပါတယ်ဒီညမှာသူ့ညီဖြောင့်မတ်တဲ့အတွက်ကြောင့်ဆိုတော့
ဘာအကြောင်းနဲ့ပဲဖြစ်ဖြစ်ပေါ့နော်လွန်ကျူးသောသူကိုတော့ဘုရားကအပြစ်ယူတာပဲဖြစ်တယ်နော်ဘာလို့ဘယ်လို reason တွေဘလောက်ပဲရှိရှိဘုရားကတော့လွန်ကျူးသောသူကိုပဲအပြစ်တင်တယ်သူကတော့တရားသဖြင့်အပြစ်စီရင်တော့သူဖြစ်တယ်ဆိုတော့okay ဘုရားသခင်ကကိုင်းနာကိုခုနကသူ့ကိုနာချခဲ့တယ်ဟုတ်တယ်နော်တင်ဒီကောင်းမှုဆိုတာပြုတ်လေနော်ခွင့်မရှိဘူးလားရှိတယ်နင်ဒီလိုတို့နာချတယ်ဒါပေမဲ့လေဒီနာချမှုရဲ့နောက်ွယ်မှာဒါမှမဟုတ်နာချမှုရဲ့ရွေချက်ကပါလဲဆိုတော့နောင်သားရပြီးတော့သူပြောင်းလဲပြီးတော့အတ္တတခါပြန်ပြီးတော့ကောင်းကောင်းမွန်မွန်ပူဇော်ဖို့ဒါမှမဟုတ်ရင်လေသူ့ရဲ့သဘောထားပြောင်းလဲဖို့ဘုရားသခင်ကနာချပေးနေတာဖြစ်ပါတယ်တကယ်လို့သာသူဟာသဘောထားပြောင်းလဲပြီးတော့ပူဇော်မယ်ဆိုရင်သူ့ကိုလက်ခံပြီးတော့သူ့ရဲ့အပြစ်တွေကိုလည်းဘုရားခွင့်လို့ပေးมาဖြစ်ပါတယ်ဒါပေမဲ့လည်းသူအဲ့လိုမဖြစ်ခဲ့ဘူးဆိုရင်တော့သူ့ကိုအပြစ်ကပို့ပြီးတော့အုပ်ဆိုးပြီးတော့သူ့ကိုကြီးဆိုးมาဖြစ်တယ်လို့နမိတ်ဖွင့်ပြခဲ့ပြီးသားဖြစ်တယ်ဆိုတော့သူ့အနေနဲ့ဒီအပြစ်ကိုနိုင်ဖို့လည်းဘုရားပြောထားတာဖြစ်တယ်ဒါပေမဲ့သူ့အနေနဲ့မနိုင်ခဲ့ဘူးဆိုတာတွေ့ရတယ်ဆိုတော့သူ့ကိုသူမထိန်ချုပ်နိုင်တဲ့ပြဿနာသူ့မှာရှိခဲ့ပြီးတော့နောက်ဆုံးတိကောခိုင်းတဆယ်ငယ်73ကြည့်မယ်ဆိုရင်လူ၌ဖြစ်သက်သောစုံစမ်းနောက်ဆက်ချင်းကိုသာတင်တို့ဒီခံရကြ၏ဘုရားသခင်ဒီတစ္ဆာနဲ့ပြည့်စုံတော်မူသည်ဖြစ်တင်တို့မခံနိုင်သောစုံစမ်းနောက်ဆက်ချင်းကိုတင်တို့၌ရောက်ဆိုင်တော်ငါအခွင့်ပေးတော်မမူစုံစမ်းနောက်ဆက်တင်တို့ဒီခံနိုင်မည်ကြောင့်စုံစမ်းနောက်ဆက်ချင်းအရာနဲ့တကွထွံ့မြောက်သောလမ်းကိုလည်းပြင်ဆင်တော်မူစီရင်ပြုတ်ပြင်တော်မူလိမ့်မည်ဆိုပြီးတော့ကျမ်းစာကပြောတယ်ဆိုတော့မခံနိုင်တဲ့စုံစမ်းချင်းမပေးဘူးတဲ့လူဖြစ်တတ်တဲ့စုံစမ်းနောက်ဆက်ချင်းကိုပဲခံရတယ်တဲ့ထွံ့မြောက်သောလမ်းကိုလည်းစီရင်တယ်လို့ပြောထားတယ်ဖျားတရားတယ်နော်ကိုင်းကတော့ဖျားမတရားဘူးလို့ပြောတယ်ဒါပေမဲ့ဖျားတရားတယ်ဘာကြောင့်လဲဆိုတော့ဖျားကလူတွေခံတဲ့စုံစမ်းနောက်ဆက်ချင်းအမျိုးသားပဲကျွန်တော်တို့မှာကြားရောက်ခွင့်ပေးထားတယ်မခံနိုင်တဲ့ဟာလည်းမပေးဘူးပြီးတော့ထွံ့မြောက်တဲ့လမ်းကိုလည်းပြင်ဆင်ပေးတယ်ကျွန်တော်အဲ့ဒီထွံ့မြောက်တဲ့လမ်းကိုမြင်နိုင်ဖို့ဖျားစီမှာကျွန်တော်ဆူတောင်းဖို့လိုအပ်တယ်ဒီချိန်တည်းမှာအဲ့ထွံ့မြောက်သောလမ်းကိုမြင်နိုင်ဖို့စိတ်နှိမ်ချဖို့လည်းလိုအပ်တယ်ဆိုတဲ့အကြောင်းကျွန်တော်ဒီမှာပြောပြခြင်းပါတယ်ဟုတ်ပြီဒီတော့နောက်ဆုံးကြတော့ဘာဖြစ်သွားလဲသူ့ညီကိုတတ်တဲ့အစ်စ်သူဟာလုံးဝရောက်ရှိသွားတယ်ဒီထဲမှာကျွန်တော်ပါထပ်ပြီးတော့တင်ရတယ်လဲဆိုတော့သူ့ညီကိုတတ်တာเนาะဘယ်သူမှကျွန်တော်အပြစ်တင်တော့မရတော့။ဘာဖြစ်လို့လဲ?တတ်ချင်လို့တတ်တာဖြစ်သွားပြီ။သူ့မှာလုံးဝရွေးချယ်ပိုင်ခွင့်ရှိတယ်။ဖယားကလည်းလုံးဝမတတ်ပါနဲ့လို့စီးသားပြီးတော့သူ့ရဲ့တတ်နိုင်တဲ့စွမ်းရည်ကိုเนาะဟိုနောက်ဆက်ပေးတာမျိုးလည်းမလုပ်ဘူးဆိုတာတွေ့ရပါတယ်။ဖယားရဲ့တရားချင်းဖြစ်တယ်။သူလုတ်ချင်တာလုတ်ခွင့်ဖယားကအမြဲတမ်းပေးထားတယ်။ကျွန်တော်တို့တင်းကိုလည်းဘုရားသခင်ကလှုပ်ချင်တာလှုပ်ခွင့်ပေးထားတယ်။ဒါပေမဲ့ကျွန်တော်တို့လှုပ်တဲ့လှုပ်ရပေါ်မှာဘုရားကတရားစီရင်လိမ့်မယ်။ဘုဒ္ဓဟူးနေ့ကိုင်နာကိုအပြစ်ပေးခြင်းဟုတ်ပြီ။ဘုရားကစပြည့်အသက်ရှင်ပြီ။အာတရားစီရင်ပြီ။ကပောက်ကြံခန်းကြီးလေးငယ်9ကနေ16ကိုကျွန်တော်တို့ဖတ်ကြမယ်နော်။အဲ့ဒီထဲမှာဘုရားကမိခွန်းတွေအချိန်ချင်းမေးတယ်။မကြောက်မေးတာလေ။ကျွန်တော်တို့ပြီးခဲ့တဲ့သင်ခန်းစာတုန်းကဘုရားကတိတိမိခွန်းမေးခြင်းဟာမတိလို့မေးခြင်းမဟုတ်ပဲねသူ့ရဲ့အပြစ်ကိုပြန်ပြီးတော့ဖော်ပြတဲ့အနေနဲ့မေးခြင်းသာဖြစ်တယ်။ဒါတော့ဘုရားကလည်းသင့်ညီအာဘေလဒီအဘယ်မှာရှိသနည်းဟုကိုင်းနာကိုမေးတော်မူရင်တဲ့။ဘယ်မှာရှိတယ်လဲဆိုပြီးတော့ဖယားနဲ့ကိုင်းနာရဲ့ကြားထဲမှာအပြန်အလှန်မေးခွန်းတွေမေးတယ်။ကျွန်တော်ကြည့်တယ်ကဘာဥစတုံးကအာဒန်နဲ့ဧဝကဖယားရဲ့ခြံထဲကနေထွက်သွားတော့လဲပဲ။ဖယားကိုသူတို့မျက်စိနဲ့မမြင်နိုင်တော့တော့လဲပဲ။ဖယားသူတို့နဲ့လုံးဝ direct communication လုပ်ပြီးတော့စကားအတန်တွေလည်းသူတို့ကြားနေရတယ်ဆိုတာကျွန်တော်တွေ့ရတယ်။ကာယိနလို့လူတယောက်ကိုလည်းဖယားသခင်ကစကားပြောတယ်။နော်အပြန်အလှန်ပြောလို့ရှိတယ်။ပြီးတော့သူတို့ပြောနေတဲ့ပုံစံကအံ့ဩပြီးတော့မိန်မောပြီးတော့နော်နော်ဖယားရှိလားပါစသဖြင့်သူမေးတဲ့မေးခွန်းမျိုးမဟုတ်ပဲနဲ့ပုံမှန်သူ့ရဲ့မိဘတွေနဲ့ပြောတဲ့စကားလိုမျိုးပဲတမယိုးကြပေါ့နော်ပြောနေဟန်ကျွန်တော်အနေနဲ့စာဖတ်ရင်းနဲ့တတိထားမိတာဆိုတော့အဲ့လိုခံစားမိတယ်နော်ဆိုတော့တာမန်လူတယောက်ကသူစကားပြောတယ်လို့ပဲပြောနေတယ်ဘယ်မှာရှိတယ်လဲဆိုတော့သူ့ညီကိုဘယ်မှာရှိတယ်လဲလို့မေးပါတယ်ကိုင်းနာကိုမေးတဲ့အခါမှာကိုင်းနာကျွန်တော်မသိပါတဲ့ကျွန်တော်မသိဘူးကျွန်တော်ကကျွန်တော်ညီကိုဆောင်းရတော့သူဖြစ်ပါတော့ဟုရှောက်ဆို၏တဲ့ဩဒီစကားလေးကိုကျွန်တော်ပြောနေတာဖြစ်တယ်ကျွန်တော်ညီကိုဆောင်းတဲ့လူလားတဲ့ခတ်တီတီပဲเนาะသူကဖယားက
ူကိုနေရာတိုင်းကြည့်နေတယ်ဆိုတာ तू မတိလို့လားတိမှာပဲလို့လည်းကျွန်တော်ယုံကြည်တယ်ဘာကြောင့်လဲဆိုတော့ဖခင် तू ကိုမမြင်နိုင်ပေမဲ့နေရာတိုင်းမှာရှိနေတယ်ဆိုတာသူတို့တိမှာပဲဒါပေမဲ့ဘာဖြစ်လို့ငါညီကငါဆောင်ရတဲ့သူဖြစ်ပါသလားဆိုတဲ့မေးခွန်းကိုတန်ပြန်ပြီးတော့ရန်ပြုတ်တဲ့မေးခွန်းမျိုးကိုပြန်ပြီးတော့မေးတယ်ဆိုတော့တွေ့ရတယ်ဒီတော့သူ့အဖေဘာမျိုးဘိုးတူပေါ့နော်သူ့အဖေနဲ့ဘာတူသလဲဆိုတဲ့အကမှာသူ့မှာရှိတဲ့အပြစ်ကိုဝန်ခံဖို့ဖခင်သခင်ကအညင်ညီဘမှာရှိတယ်လေလို့အပြစ်လားဘမှာရှိတယ်လေလို့မေးခွန်းထုတ်နေခြင်းဖြစ်တယ်ဆိုတော့အာဒံကလည်းသူ့ကိုမေးတဲ့ချိန်မှာကျွန်တော်ဘာကြောင့်စားတယ်လဲဆိုတော့ကျွန်တော်စားမိပါတယ်ကျွန်တော်အပြစ်ရှိပါတယ်လို့မဝန်ခံဘူးဗျထိုနည်း၎င်းမဲ့အပြစ်လားလည်းဂိုင်းတာလည်းမဝန်ခံဘူးဆိုတော့မဝန်ခံတဲ့နေရာမှာသူတို့နှစ်ဦးဆက်လုပ်သွားပြီးတော့သွားတူကြတယ်ဒုတိယတစ်ခုကအာဒံတုံးကတော့သူမဝန်ခံပေမဲ့မွေဒီမိန်းမကြောင့်ကျွန်တော်စားတာကိုတော်ပေးတဲ့မိန်းမကြောင့်ကျွန်တော်စားတာဆိုတော့သူ့ကိုသူမှန်ကန်တဲ့အကြောင်းဟိုအကြောင်းပြချက်ပေးတယ်ဆိုတော့ကိုင်းနာကြတော့အဲ့လိုမျိုးမဟုတ်ဘူးဗျအကြောင်းပြချက်တောင်မှပေးတော့နော်သူ့ကိုသူမှန်ကန်တယ်ပေါ့ဗျဆိုတော့နော်ကျွန်တော်မသိဘူးဆိုခတ်တီတီပဲသူလုံဝညင်လိုက်တယ်ပြီးတော့အကြောင်းပြချက်လည်းမပေးဘူးတတိယတစ်ချက်မှာဖယားကိုစိန်ခေါ်ပလိုက်တယ်ကျွန်တော်ညီဆောင်ရတဲ့လူဖြစ်လားဆိုတော့တံပြံမေးခွန်းမေးခြင်းအားဖြင့်ဒါမှမဟုတ်ငင်းကုန်ခြင်းအားဖြင့်ဘုရားသခင်ကိုမထီမဲ့မြေလှုပ်လိုက်တာကျွန်တော်တွေ့ရတယ်။ဆိုတော့ဒီလိုဘုရားကိုလှုပ်လာရတဲ့ဆိုရင်သူကိုယ်တိုင်ကလည်းလူတတ်တရခံဖြစ်တယ်။ဘုရားကိုပြန်ပြီးတော့အခြေခံပြန်ပြောတဲ့အခါမှာလည်းမထီမဲ့မြေပြောတယ်။ဒီလိုဆိုရင်အပြင်တရားသူကြီးတွေဆိုဘယ်လိုလုပ်မလဲ။ဒီတယောက်တော့အမြင်ကပ်ပုံမှာတော့ရပြီ။ဟုတ်တယ်မလား။အမြင်ကပ်ပုံမှာရ။ဘုရားဒါဆိုရင်ဒီလိုလူတွေကိုဘယ်လိုပြန်ပြီးတည်ရင်လုပ်လဲ။ငါရတဲ့ဆေးမဘုရားသခင်ကလည်းတင်းဒီဘယ်အဘယ်တော့ပြုတ်ပြီးသနည်းတဲ့နောက်ထပ်မိခွန်းတခုနော်ဒါပေမဲ့ဒီမိခွန်းကိုကိုင်းတော့မဖြေခိုင်းတော့တင်းဒီတဲ့တင့်ညီသွေးဤအတန်ဒီတဲ့မြေထဲကငါ့ကိုအော်ဟစ်လျက်ရှိတည်တကားတဲ့တင့်ညီအသွေးရဲ့အတန်ကမြေထဲကထွက်ပြီးငါ့ကိုအော်ဟစ်တယ်လို့ကိုင်းတော့သူပြောပြလိုက်တယ်ဆိုတော့သူချက်ချင်းပြန်ပြောလိုက်တဲ့သဘောမျိုးပေါ့နော်ချင်းမေးတဲ့ချင်းဖြေလိုက်တယ်သူ့ကိုသွားပြီးဖြေခိုင်းမနေတော့ဆိုတော့ဒီမှာတန့်ရှင်းတဲ့သူ့ညီရဲ့အသွေးရဲ့အတန်ကညီကြီးတဲကနေသူ့ကိုဟောတယ်ဒီညီကြီးဟာတန့်ရှင်းသောသူမြောက်အများစွာရဲ့အသွေးတွေညီခါနေရတယ်အဲ့ဒီအရာကရိုးရိုးပြီးသွားတာချုပ်ငိမ့်သွားတာခြောက်သွားတာမျိုးမဟုတ်ဘူးသွေးညီကြသမျှအကုန်လုံးကဆိုနေတော့ပဲမခြောက်သေးဘူးအဲ့ဒါကြောင့်ဒီအရာကဖယားကိုအော်ဟစ်နေတယ်။အဲ့ဒါကြောင့်ပြားရီကျန်းထဲမှာအဘယ်ကာလကြာအောင်မလဲ how long ပေါ့နော်။တန့်ရှင်းသူတွေငိုကြွေးအော်ဟစ်တဲ့အတန်ကြားရတယ်။ဒီလိုပဲအခုအာဒီလာရဲ့ငိုကြွေးအော်ဟစ်တဲ့အတန်မြေကြီးထဲမှာဝင်သွားပြီးအဲ့ဒီအတန်ကိုဖယားကကြားနေတယ်။ကျွန်တော်ဒါတွေအကုန်လုံးကြည့်လိုက်တဲ့အခါမှာဘာသွားတွေ့ရလဲဆိုတော့ဖယားသခင်ကသူ့ရဲ့လူတွေဖက်မှာဘယ်လိုရက်တည်ပြီးတော့ပြောပေးတယ်လဲဆိုတာကျွန်တော်တွေ့ရတယ်။အာပြေလာတော့မတိရှာတော့ဘူးပေါ့သူတည်သွားပြီကိုဒါပေမဲ့ဖယားကသူတည်တဲ့အမှုမှာမတရားဘူးဆိုတာသိတဲ့တကြောင်ဖယားကတရားစီရင်ခြင်းကြိုတင်စစ်ဆေးတဲ့တရားစီရင်ခြင်းကိုကိုင်းတော့တခါတည်းရောက်စေတာဖြစ်တယ်ဘယ်လိုမေးလဲနင်းညီဘယ်မှာလဲလို့မေးလိုက်ခါကျမတိဘူးလို့ပြောတယ်ဒီကနေ့ချစ်တော်မိတ်ဆွေတင့်ရဲ့ညီအကိုဘယ်မှာရှိတယ်လဲလို့သူများမေးလိုက်ဖယားမေးလိုက်တင်ဘယ်လိုဖြစ်မလဲကျွန်တော်မသိဘူးကျွန်တော်ညီကိုစောင့်ရတဲ့လူလားလို့တင်ပြောမှလာဖယားသခင်ကတော့เนาะတင့်ပတ်ဝန်းကျင်မှာရှိတဲ့မကောင်းမှုကိုမတိဘဲနဲ့တည်မဲ့လူတွေတင်မပြောပြလို့တည်မဲ့လူတွေရဲ့အသွေးကိုတင်စီမှာတောင်းမယ်လို့ရေးစကြေးလာထဲမှာရေးထားတယ်ဟုတ်ပြီဒီတော့တင်ကိုယ်တိုင်လက်နဲ့တတ်တာမဟုတ်ပေမဲ့လည်းတင်ကယ်လို့ရရဲ့အသားနဲ့တင်ပေးနိုင်မှရှိတဲ့သူတွေကမကယ်ခဲ့ဘူးဆိုရင်အဲ့ဒီပြဿနာရှိတယ်။တင်ဒီအဘယ်တော့ပြုတ်ပြီးသနည်းတဲ့တင်ရဲ့ညီရဲ့အသွေးအတန်ကျွန်တော်ငါ့ကိုစကားလာပြောတယ်လို့ဖယားသခင်ကပြောလိုက်တဲ့အခါမှာနင်ညင်ညွန်ညင်တတ်တာငါတိတယ်လို့ပြောနေတာဖြစ်တယ်။ဖယားကဒီမှာပုတ်ပုတ်နင်းနင်းပြောလိုက်ပြီ။အငယ်၁၇မှာတော့ဖြစ်၍တင်ညီဤအသွေးကိုခံယူခြင်းကမိမိပါဇက်ကိုဖွင့်တော်မြေကြီးချိန်ချင်းကိုတင်ပြီးခံရတော့ကြောင်းဟုတ်ပြီသူ့အဖေလည်းမြေကြီးရဲ့ချိန်ချင်းကိုခံရပြီးအခုသူလည်းချိန်မြေကြီးရဲ့ချိန်ချင်းကိုခံရပြန်ဟုတ်ပြီနော်ဆိုတော့
လူတယောက်အပြစ်လုပ်တိုင်းအပြစ်လုပ်တိုင်းကျွန်တော်မြင်တာကဒီထဲမှာဗာတင်ခန်းစာရတယ်ဆိုတော့မြေကြီးကအချိန်ချင်းကိုခံနေရတယ်ဗျအဲ့ဒါကြောင့်ကျွန်တော်တို့မြေကြီးကိုဖရာသခင်အခန်းကြီး6ထဲမှာမြေကြီးကပုတ်ဆက်တယ်လို့ပြောတယ်တကယ်တော့မြေကြီးကပုတ်ဆက်တယ်ဆိုတာကအပေါ်မှာနေထိုင်တဲ့လူတွေရဲ့အပြစ်ကတိတ်ကိုပုတ်ဆက်တာဖြစ်တယ်ပြီးတော့ဒီမြေကြီးနဲ့ဖန်ဆင်းထားတဲ့လူသားတွေဖြစ်နေတာကိုဆိုတော့မြေကြီးကပုတ်ဆက်တယ်လို့ကပောက်ချင်းခိုင်6ထဲမှာရေးထားတယ်ဆိုတော့မြေကြီးချိန်ချင်းကိုတင်ပြီးခိုင်းရတော့ကြောင့်ယခုမှစ၍မြေ၌လှုပ်တော့အခါပကတိအတိုင်းအတီးအနံကိုမရရဆိုတော့မြေကြီးမှာနော်မြေမှာဖြစ်တဲ့အတီးနံအရင်တုန်းကလို့မရတော့ဘူးသူ့အဖေတုန်းကလည်းချိန်ဆဲလိုက်တယ်မြေကြီးကိုပဲချိန်ဆဲတာလူကိုမချိန်ဆဲဘူးအခုလည်းမြေကိုချိန်ဆဲတယ်မြေကအရင်တုန်းကလို့အတီးနံမရတော့ဒီကနေ့ကျွန်တော်တို့အတီးနံနေမြေဩဇာထည့်လိုက်တာကြီးနံပေါ်ကျွယ်ဝဟုတ်တယ်နော်ဒါပေမဲ့စင်းစားကြည့်တဲ့အခါမှာချိန်ချင်းခံရတဲ့ချိန်မှာတောင်ဒီလောက်ပေါ်ကျွယ်ဝနိုင်ရင်ချိန်ချင်းမခံရတဲ့ချိန်မှာမြေကြီးဘလောက်ကောင်းမလဲမြေဩဇာမြေစီလောဘလောက်ကောင်းမလဲကျွန်တော်စဉ်းစားမိတယ်မြေဩဇာလို့မှာတော့မဟုတ်ဘူးဆိုတော့မြေကြီးပေါ်မှာပြေးရတော့သူအရရလဲရတော့သူဖြစ်ရလိမ့်မည်ဟုမိန့်တော်မူတယ်။အော်မြေကြီးပေါ်မှာ तू ဟာအတီးနံစိုက်ပြိုးတဲ့အခါမှာမဖြစ်ထွန်းတဲ့အပြင် तू ကဒီမြေကြီးပေါ်မှာဟိုပြေးတည်ပြေးနေရတယ်ဆိုတော့ကျွန်တော်စဉ်းစားကြည့်တာဘာလို့မြေကြီးပေါ်မှာပြေးနေရတယ်လဲဆိုတဲ့အခါမှာဒီမှာစကြက်မလုံတော့ဟိုမှာသွားရတယ်ဟိုမှာစကြက်မလုံတော့ဟိုမှာသွားရတယ်အဲ့ဒါကိုပြောတာလည်းဖြစ်ပြီးတော့နောက်တစ်ဖက်မှာသူကြောက်လို့ထွက်ပြေးနေရတယ်လို့လည်းကျွန်တော်မြင်မိပါတယ်ဆိုတော့မြေကြီးပေါ်မှာပြေးရတော့သူအရရလဲရတော့သူဖြစ်ရလိမ့်မိတ်တော့ကိုင်းနာကလည်းအကျွန်ုပ်အပြစ်ဒီမဖြေနိုင်အောင်ကြီးပါသလားတဲ့ဟာသူရဲ့အပြစ်ကမဖြေနိုင်လောက်အောင်ကြီးလားတဲ့သူကပြန်ပြီးမေးတယ်ဆိုတော့ဒီကြမ်းချက်ကိုကြည့်တာနဲ့ဒါဆိုရင်ဖယားသခင်ကသူတို့ကိုနော်လူတတ်ချင်းဟာအပြစ်ဖြစ်တယ်လို့ပြောပြီးသားဖြစ်မလားမပြောသေးသားဖြစ်မလားဆိုတော့ကျွန်တော်မြင်တာပြောပြီးသားဖြစ်တယ်ဆိုလိုတဲ့ဘောကဖယားကဒါကအပြစ်ဖြစ်တယ်ဒါကအပြစ်မဖြစ်ဘူးမပြောဘဲနဲ့လည်းဘယ်တော့ခါမှတရားစီရင်မှာပေါ့ပြောထားတဲ့အတွက်ကြောင့်လူတတ်ချင်းဟာအပြစ်ဖြစ်မှန်းကိုင်းနာသိတယ်ဒါပေမဲ့ဘလောက်အပြစ်ကြီးတယ်လဲဆိုတာတော့ तू ဟာမဖြေနိုင်လောက်အောင်ကြီးပါသလားဆိုပြီးမိကုန်းပြန်မေးတဲ့ခါကျတော့ဒါမဲ့ကိုင်းနာမိကုန်းတိုင်းကလည်းတည်ယူလို့မရဘူးဗျဒီပုဂ္ဂိုလ်ကလည်းသူမိကုန်းနေရှောက်ရှောက်မေးတယ်သူငါညီချင်းတဲ့လူလားဆိုပြီးစားတယ်မိကုန်းနေပြန်မေးတဲ့အတွက်ကြောင့်ဖယားသခင်ကသူတို့ကိုတားမြစ်ထားပြီးသားရှိလို့သူတို့ကိုတရားစီရင်လို့ရအောင်ဖြစ်တယ်เนาะအာရနဲ့အေဝကိုအတီးမစားရလို့တားမြစ်လို့အတီးစားတဲ့အခါမှာအပြစ်စီရင်လို့ရတယ်လို့မျိုးပဲကိုင်းနာကိုလူမတက်ရလို့တားပြီးသားမဟုတ်လို့တတဲ့အခါမှာစီရင်လို့ရတာဖြစ်တယ်။ဒီတော့ဖယားသခင်ရဲ့ပြည့်ညတ်တော်၁၀ပါးဟာကဘာဥကရေကရှိပြီးပြီဆိုတာတမန်ကျမ်းစာအပြင်ကျွန်တော်တည်အရင်ပြောလို့ရတယ်။အာဗြဟံကစောင့်တယ်တဲ့အဲ့ဒီပြည့်ညတ်တွေပေါ့။မောရှေတို့ကလည်းတိနတော်မရောက်ခင်စောင့်တယ်တဲ့။နော်ဣသီလလူမျိုးတွေဘလောက်မစောင့်ကြကြမစောင့်ပဲနေမလဲဆိုတဲ့မိဘမျိုးကိုမောရှေတို့ကထားမေးသေးတာကျွန်တော်တွေ့ရတယ်။ဒီတော့ကျွန်တော်တို့ဒီကြံချက်တွေမှာမြေကြီးအချိန်စင်းချိန်ချင်းခံရတဲ့အကြောင်းဘုရားသခင်စီကနေသူ့ကိုသူထွက်ပြေးနိုင်အောင်ကြံစီနေတဲ့အကြောင်းတွေ့ရတယ်ဟုတ်ပြီအငယ်၁၄ကနေဆက်ဖတ်အောင်မယ်ကျွန်ုပ်ကိုမြေကြီးပြင်မှယနေ့နင်ထုတ်တော်မူပြီတဲ့အော်မြေကြီးပြင်လို့ပြောတဲ့ခါကျသူ့အနေနဲ့ကိုင်းနာရောဒီအေဒင်ဥယျာဉ်ပေါ့ဝန်းကျင်ကိုဆိုလိုဟန်ဖြစ်ပါတယ်အဲ့ဒီကနေသူ့ကိုနင်ထုတ်တော်မူပြီတဲ့မျက်နာတော်ကိုလည်းမမြင်ရမြေကြီးပေါ်မှာပြေးရတော်သူအရရလဲရတော်သူဖြစ်ပါရမည်တဲ့မျက်နာတော့လည်းမမြင်ရဘူးလို့ပြောတယ်ဆိုတော့သူ့ကိုနင်ထုတ်ပြီဆိုတော့သူတို့မတ်ယူတာတော့အေဒင်ပတ်ဝန်းကျင်မှာပဲဖျားရှိတယ်လို့ထင်ဟန်ရှိပါတယ်အဲ့ဆိုမျက်နာတော့မမြင်ရတော့အရရလဲရတော့သူဖြစ်ရပါမည်နော်ဖြစ်ပါရမည်မို့ဖြစ်ရပါမည်ဖြစ်လိမ့်မယ်နော်တွေးသမျှတော့သူတို့ဒီကျွန်ုပ်ကိုတတ်ပါလိမ့်မည်ဟုထာဝရဘုရားကိုလျှောက်ဆို၏ဩဒီမှာတွေးသမျှတော့သူတို့လို့ပြောတဲ့အခါကျဘယ်သူတွေဖြစ်မလဲဆိုတဲ့မိကုံတွေရှိနိုင်တယ်ပေါ့နော်ဆိုတော့သူ့ရဲ့အညီအကိုတွေကိုပြောတာပဲဖြစ်ပါလိမ့်မယ်။ဘာဖြစ်လို့လဲဆိုတော့တခြားလူတွေမှမရှိတာလောကမှာ။ဟုတ်တယ်နော်။ဆိုတော့သူ့ရဲ့အညီအကိုတွေတွေ့တဲ့လူတွေသူ့ကိုတတ်မှာဆိုးလို့ကျွန်ုပ်ကိုတတ်ပါလိမ့်မယ်။တနည်းအားဖြင့်ပြောမယ်ဆိုရင်မျက်နာတော်ကိုမမြင်ရတဲ့အချိန်မှာဖျားနဲ့ဝေးကွာသွားတဲ့အချိန်မှာသူ့ရဲ့အသက်တောင်မှအာမခံမရှိဘူး။သူ့ရဲ့အသက်တွေဖျားသခင်ရှိဖို့လိုအပ်တယ်ဆိုတဲ့တစ်ချိန်တည်းမှာဒါတိရှိခြင်းတစ်ခုကိုကျွန်တော်တို့ကိုဖော်ပြမိမောင်းထိုးပြနေတာဖြစ်ပါတယ်ဆိုတော့ဖယားစီကနေဝေးရင်တည်ခြင်းတရားရှိတယ်ဆိုတာကျွန်တော်တို့ကိုင်းနာရဲ့စကားပြောချက်ကနေကျွန်တော်သိရတယ်ဒ
ဒါပေမဲ့ဖယားကသူ့ကိုဘယ်လိုတရားစီရင်လဲဘယ်လိုအပြစ်ပေးတယ်လဲအငယ်၅ကနေ၁၆ဖတ်ဆက်ပါမယ်ထာဝရဘုရားကလည်းသူဖြစ်၍ကိုင်းနာကိုတတ်တော်သူမိဒီကတဲ့ခုနှစ်ဆသောပြစ်ဒဏ်ကိုခံရလိမ့်မည်ဟုမိန့်တော်မူပြီးလင်တယ်ဩကိုင်းနာကိုလူတွေကိုတေတံပြန်ပေးဖို့အခွင့်ပေးလိုက်တာမဟုတ်ဘဲနဲ့သူ့ကိုမတက်ရဘူးပေါ့နော်တတ်တဲ့လူတွေကိုခုနှစ်ဆသောပြစ်ဒဏ်ကိုခံရမယ်လို့ပြောတဲ့အခါကျတော့ကိုင်းနာကိုထိလို့မရဘူးခုနကအပြစ်မဲ့တဲ့လူတယောက်ကိုတတ်တဲ့အရာတဆထက်အခုအပြစ်ရှိတော်သူကိုတတ်တာတောင်မှခုနှစ်ဆလောက်တမထားတယ်။ဘာကြောင့်ဖယားကဒီလိုပြောတာဖြစ်လိမ့်မလဲ။ကိုင်းနာကိုတွေ့တော်သူသုံးတယောက်မြတ်မတတ်စေခြင်းကထာဝရဘုရားဒီသူ၌အမတ်ပေးတော်မူ။ဘာအမတ်လဲမသိဘူးခန္ဓာကိုယ်မှာအမာရွက်ကြီးလား။ဒါမှမဟုတ်ဘာတခုခုလောက်တာလဲကျွန်တော်တို့မသိဘူးဗျ။ဒါပေမဲ့ကျင်းတည်တာတော့သုံးတယောက်သူ့ကိုတတ်လို့မရအောင်လို့သူ့ကိုအမတ်တခုပေးလိုက်တယ်တဲ့။ဒါဆိုရင်ကျွန်တော်တို့ဘာတွေ့ရလဲဖယားကကိုင်းနာရဲ့လူတက်လွန်ကျူးခြင်းဒုစရိုက်ကိုအပြစ်ပေးတဲ့နေရာမှာဘယ်လိုအပြစ်တွေပေးလဲသူ့ကိုနှောင်သားရပြီးသူ့စီပြန်လာဖို့ပဲဖယားသခင်ကမျှော်လင့်ထားတယ်ပြီးတော့သူ့ကိုကာကွယ်ပေးတယ်ဘယ်လိုကာကွယ်ပေးလဲเนาะအမတ်ပေးပြီးတော့ကာကွယ်ပေးတယ်ဒါကိုကြည့်ချင်းအပြင်ဖယားသခင်ကသူ့ကိုမချစ်တဲ့လူတွေမတရားသဖြင့်လုပ်တဲ့လူတွေပေါ်မှာလဲဂယုနာဂျေဇူးပြလေးရှိတဲ့ဖယားဖြစ်တဲ့တီးခံပေးတဲ့သူဘယ်တော့နောင်သားရမလဲဆိုတော့သူ့ကိုနောင်သားရခွင့်ပြန်လဲခွင့်ဖယားကနေရတွေ့ကိုပြင်ဆင်ပေးတယ်ဆိုတာတွေ့ရတယ်။ဒါကြောင့်ကိုင်းနာမကဘူးနော်ဒီနေ့ခက်မှာလဲအပြစ်ရှိတဲ့လူတွေသွေးကိုမြေချအောင်လုပ်တဲ့လူတွေနိုင်ငံခေါင်းဆောင်တွေရှိတယ်။ဒါပေမဲ့လည်းဒီနိုင်ငံခေါင်းဆောင်တွေလူတွေကိုဖယားသခင်ကဘာဖြစ်လို့ချက်ချင်းမဖြစ်စည်းတယ်လဲဖယားသခင်ကဒီလူတွေနောင်သားရပြီးပြန်လဲလာတာကိုလိုချင်ပါတယ်အခွင့်ရေးထပ်ပေးတယ်သူတို့ကိုနောင်သားရခွင့်ပေါ့အငယ်၁၆မှာဤsorry ကိုင်းနာဒီထာဝရဘုရားထံတော်မှာထွက်သွား၍အေဒင်ပြည်အရှိနာနောဒပြည်တွင်နေလေ၏တဲ့ပြည်လို့ပြောတဲ့အခါမှာအတုံးလုံးတာလင်းဖြစ်ဖြစ်အေဒင်လည်းပြည်မဟုတ်ပါဘူးအေဒင်ဆိုတာအရက်ပါပဲထိုနည်းတကားမဲ့နောဒဆိုတဲ့အရက်မှာနေတာကိုပြောတာဖြစ်တယ်ထာဝရဘုရားဆရာနေထွက်သွားတဲ့အကြောင်းတနည်းအားဖြင့်ပြောမယ်ဆိုအေဒင်ဥယင်ကနေအဝေးကိုထွက်သွားတဲ့အကြောင်းပေါ်ပြနေတာဖြစ်ပါတယ်အေဒင်ဥယင်ကတော့သူတို့အပြင်မှာနေရတယ်အေဒင်ဥယင်ပတ်ဝန်းကျင်မှာသူတို့အိမ်တွေနဲ့နေရတာဖြစ်တယ်ဆိုတော့တွေ့ရတယ်ဆိုတော့ဘုရားသခင်ရဲ့ဂယုနာတွေကိုတွေ့ရတယ်ဘုရားသခင်ကဂယုနာတက်တယ်လို့ပြောတဲ့အခါမှာအဲ့ဒီလူဆိုးကိုတောင်မှကာကွယ်ခြင်းပေးလိုက်သေးတယ်ဆိုတာတွေ့ရပါတယ်ဒါဆိုရင်ကျွန်တော်တို့ဘုရားသခင်စီကနေနော်အဝေးကိုထွက်ပြေးချင်းကနေရှောင်ကျင်ဖို့ကျွန်တော်ဘာလုပ်ရမလဲဒီနေ့တာမိကွန်ဖြစ်ပါတယ်ကျွန်တော်တို့နေဘုရားသခင်စီကနေအဝေးဆုံးထွက်ပြေးချင်းလောက်အောင်ဘယ်အချိန်မှပြုလုပ်လေးရှိလဲအဲ့ဒါနဲ့ပြောင်းပြန်ဖြစ်ပါလိမ့်မယ်ဟုတ်ပြီကပောက်ချန်ခန်းကြီး၄အငယ်စက်ခွန်ကနေ25ကိုဆက်သွားမယ်ခေါင်းစဉ်ကတော့လူသားတို့ဤဆိုးရုပ်ချက်ဆိုတဲ့အကြောင်းပဲဖြစ်ပါတယ်ဆိုတော့လူသားတွေကအပြစ်လုပ်ပြီးတဲ့နောက်မှာအပြစ်ကတဖြည်းဖြည်းနဲ့အမွေဆက်ခံပြီးတော့အပြစ်တဖြည်းဖြည်းနဲ့ကြီးကြီးကြီးထွားလာတာကျွန်တော်တွေ့ရတယ်။အဲ့တော့ကိုင်းနာလိုပထမဆုံးလူတပ်ပလိုက်တဲ့လူတယောက်ရဲ့မျိုးယူစင်ဆက်ကဘလောက်ထိအခြေအနေဆိုးသလဲ။အဲ့ဒါကတော့သူအခါကိုင်းနာဒီမိမိမယားနဲ့ဆက်ဆံတဲ့ဖြင့်သူဒီပရိဒိဆွေယူရဲ့တာအီနော့ကိုဖွားမြင်လေ၏တဲ့။ဒါကိုအီနော့လို့ပေးထားတယ်။အီနော့ရဲ့တာကအီရက်ဖြစ်တယ်။သူ့ရဲ့တာကမဟုယေလဖြစ်တယ်။မဟုယေလတာမတုရှလဖြစ်တယ်။ဒီမတုရှလက969နဲ့တက်ရှင်တဲ့တယောက်မဟုတ်ဘူး။နောက်တယောက်ကလာမက်ဖြစ်တယ်။ဒီလာမက်လည်းကျွန်တော်ပုံမှန်သိနေကြဖယားတာလာမက်မဟုတ်ဘူး။ဖယားရဲ့မျိုးရိုးစင်ဆက်ကလာမက်။နော်ရဖိုးလားမဟုတ်ဘူး။အဲ့ဒီတယောက်မဟုတ်ဘူးပေါ့နော်။ဒီလာမက်ကတခြားလာမက်ဖြစ်တယ်။ဒါတော့ကိုင်းနာရဲ့မျိုးဆက်ဖြစ်တယ်။လာမက်ကတဲ့เนาะအာဒနဲ့ဇီလအမိရှိတော်မိန်းမ၂ယောက်နဲ့အိမ်ထောင်ပြုတယ်တဲ့။အော်ကျွန်တော်ဘာဖြစ်လို့ဒီမိန်းမ၂ယောက်ရဲ့နာမည်ကိုမြားရေးရတယ်လဲတမချန်းစာပေါ့နော်။ဘာဖြစ်လို့ဆိုတော့တမချန်းစာကအာဒမသမီးရှိပေမဲ့လည်းဘယ်သမီးကဘယ်သူလဲပထမသမီးကဘယ်သူလဲမရေးပေးဘူးဗျ။မလိုလတ်မလိုအားလို့မလိုအပ်လို့မရေးတာပဲ။ဒါဆိုရင်အာဒနဲ့ဇီလကလိုအပ်သလားကျွန်တော်ပြန်စဉ်းစားကြည့်တာပေါ့နော်ဆိုတော့တမချန်းစာကလိုအပ်လို့ရေးတယ်လက်ဆိုတော့ဘာဖြစ်လို့လိုအပ်တာလဲမိန်းမနှစ်ယောက်လာမက်ကယူတယ်ဖယားကတလင်းတမယားစနစ်နဲ့စပြီးတော့အခြေအုပ်အုပ်မြစ်ကိုချထားခဲ့တယ်
ဒါပေမဲ့လာမက်ကဒီစနစ်ကိုချိုးဖောက်ပြီးတော့ပထမဆုံးတော့မိန်းမနှစ်ယောက်ယူတဲ့ယောက်ျားဖြစ်ပါတယ်လာမက်ကအဲ့ဒါကြောင့်ဒီယောက်ျားယူထားတဲ့မိန်းမတွေရဲ့နာမည်တိတ်ကိုအရေးကြီးလာတဲ့သဘောမျိုးကျွန်တော်တွေ့ရတယ်ဂျန်စာကဒီလူတွေဟာတာမန်လူမဟုတ်ဘူးဆိုတဲ့သဘောမျိုးနဲ့ပေါ်ပြနေတယ်လို့ကျွန်တော်ခံစားရတယ်ဆိုတော့မိန်းကလေးနာမည်တွေကိုလူကောင်းတောင်မှเนาะခရစ်တော်ရဲ့ဘွားတော်ဖြစ်တဲ့အချိန်မှာမသူတို့တွေရဲ့နာမည်တွေခေါ်ခံရတာဖြစ်တယ်ဥပမာအားဖြင့်အရာခေလာတို့เนาะပြီးတော့ယူတာတို့เนาะဒါတွေရဲ့နာမည်ဆိုတာကသူတို့ဟာတပားမျိုးသားလည်းဖြစ်တယ်ဖယားမယ်တော်မွေးဖွားမဲ့ခရစ်တော်မွေးဖွားမဲ့မယ်တော်ဘွားတော်တွေဖြစ်တဲ့အတွက်ကြောင့်ဖော်ပြခြင်းဖြစ်တယ်တော်ယုံတန်ယုံယောက်ျားလေးမိန်းကလေးနာမည်မရေးလို့ပေါ့နော်တော့ဒီမှာမိန်းကလေးနှစ်ယောက်ရဲ့နာမည်ဆိုပထမဆုံးတော့ကပပထမဆုံးတော့ယောက်ျားတစ်ယောက်ကိုယူတဲ့လူနှစ်ယောက်ဆိုရင်တော့အာဒာနဲ့ဇီလာဖြစ်မှာဟုတ်ပြီအာဒာကဘယ်သူကိုဖွားမြင်တယ်ဘယ်သူလဲဘယ်လိုနေလဲဆိုပြီးတော့သူကအာဒာသာသမီးကြီးအကြောင်းမိန်းမကြီးအကြောင်းမယကြီးအကြောင်းပေါ်ပြတယ်ရှေ့မှာရေးတဲ့တယောက်မယကြီးလို့ထင်စရာရှိတယ်ပေါ့နော်ဆိုတော့တိုးနွားဆတဲ့ဟာတွေမွေးတဲ့လူတွေအပတကယ်ဆရာကြီးဖြစ်လာတာပေါ့နော်နောက်တယောက်သူ့မှာအာဒာမှာရှိတဲ့တားလေးကတော့ယူပလာအမိရှိတယ်တယောက်ကတော့ဒါတကယ်ဂီတဆရာကြီးဖြစ်လာတယ်ဩဆိုတော့ယူယိုလူတွေတော့မဟုတ်ဘူးပေါ့နော်ဇီလာဆိုတဲ့လူကလည်းလှုပ်တဲ့ခါကျတော့ဘဘဲတွေရဲ့နော်ပဒင်းဘဘဲနော်အဲ့ဒီပန်းဆယ်မျိုးလောက်တော့မရှိဘူးနှစ်မျိုးပေါ့နော်ဒီပန်းနှစ်မျိုးရဲ့အမိခေါင်းဆောင်ကြီးဖြစ်လာတယ်တကယ်လူကြီးဖြစ်လာတယ်ဆိုတော့အငယ်23မှာတိတ်စိတ်ဝင်စားစရာကောင်းတဲ့ကဗျာလေးတစ်ခုရေးထားတာကျွန်တော်တွေ့ရတယ်။လာမက်ကလည်းတဲ့အာဒနဲ့ဇီလငါပြောတန်ကိုမှလို့ဆိုအာဒနဲ့ဇီလဒီနာမည်အချင်းချင်းရေးတယ်နော်။ငါပြောတဲ့စကားတန်ကိုမှတ်ကြလို့ဆိုပြီးတော့ဒီကဗျာလေးကိုသူပြောလိုက်တယ်။လာမက်မာတုတဲ့။ငါစကားကိုလာမက်မာဆိုတော့ကျွန်တော်မသိဘူး။ငါစကားကိုနားထောင်ကြလောငါအိမ်ငါကိုထိခိုက်တော့လူတယောက်တည်းဟူသောငါကိုညင်းဆဲသောလူပြိုတယောက်ကိုငါတတ်ခဲ့ပြီလို့ပြောတယ်။ငါကိုထိခိုက်တော့လူတယောက်ငါကိုညင်းဆဲသောလူပြိုတယောက်ကိုတတ်ခဲ့ပြီ။တော့လူကိုလူပြိုကိုတတ်ခဲ့တယ်ဆိုတော့ဒီနေရာမှာတတ်တာချင်းတူတယ်။သူ့ရဲ့အဖိုးအဖေအဖိုးရဲ့အဖိုးဖြစ်တဲ့နော်အကိုင်းနာလူတတ်တာနဲ့သူတတ်တာနဲ့ဘာဖြစ်တယ်လဲဆိုကိုင်းနာလူတတ်တာသူမဝန်ခံဘူး။နော်မဝန်ခံဘူးဒါဒီတယောက်ကြတော့ပါလေသူ့မယားနှစ်ယောက်စီမှာကြွားပြီးတော့ငါတက်ခဲ့တယ်လူပြိုတယောက်ငါတက်ခဲ့တယ်လို့သူစပြီးတော့ကြွားလာတာတွေ့ရတယ်လူတက်တဲ့အမှုကိုသူကြွားစရာလို့လာမြင်လာတယ်ဆိုတော့အပြစ်ကဘလောက်ထိကျသွားတယ်လဲကိုင်းနာတော့ဘလောက်ပဲဆိုဆိုမိမတက်ရောက်တဲ့ယူတယ်ဒါပေမဲ့ခုဒီမှာလာမက်ကမယားနှစ်ယောက်ပြိုင်ပြီးတော့စယူလာတယ်ဆိုတော့မယားတယောက်ထက်ပိုယူတဲ့အကျင့်ကိုလာမက်ကနေစတင်လာတာဖြစ်တယ်ဒါကိုင်းနာကနေ90မြောက်ဖြစ်လိမ့်မယ်လို့ထင်တယ်ဆိုတော့အာဒန်ကနေ90မြောက်လာမသိဘူးတော့ကျွန်တော်မရည်မြည်ဘူး sorry ပါဆိုတော့90မြောက်လာမသိဘူးဒီနေရာမှာမင်းမရနေရောက်မရပြိုင်ထားခြင်းကစပြီးတော့ကျွန်တော်တို့တွေ့လာတာဖြစ်တယ်လူတတ်တဲ့မှုကလည်းဝါကြွားစရာတစ်ခုဖြစ်လာခဲ့တယ်ဆိုတာကျွန်တော်တို့တွေ့ရတယ်ဟုတ်ပြီဆိုတော့သူအပြစ်တက်သူဟာကြွားလာတယ်ပြီးတော့သူအပြစ်ကိုလည်းရှက်စရာစိုးရိမ်စရာလို့မမြင်ခဲ့ဘူးကိုင်းနာကခုနှစ်ဆသောတရားကိုရလင်အကယ်၍လာမက်ပြီးအစခုနှစ်ဆခုနှစ်ဆသောနော်အရာတရားကိုရလိမ့်မည်တဲ့ဩသူ့ကိုသူရဲ့အဖိုးထက်လို့အဖိုးလို့ပြောလိုက်မယ်နော်သူအဖိုးထက်တရားနော်ဖရာရဲ့ကာကွယ်မှုပို့ပြီးရတဲ့နယ်လို့သူ့ကိုနော်ဩမှန်ကန်တဲ့အကြောင်းသူ့ကိုသူပေါ်ပြနေတာကျွန်တော်တို့တွေ့ရတယ်ဆိုတော့ပြောချင်တာသူ့ကိုမတရားလုပ်လာရင်ဒီလောက်တောင်မှလူတွေကပြန်ပြီးတော့ revenge ဟိုဂလက်စားချေခွင့်ရှိတယ်ဆိုတဲ့ပုံစံမျိုးနဲ့ပေါ်ပြတယ်တနည်းပြောမှဆိုသူကသူလုပ်တဲ့အဟာကအပြစ်ဖြစ်တယ်ဆိုတာသိတယ်အပြစ်ဖြစ်တယ်ဆိုတာသိပေမဲ့လည်းမဆိုးမယွတ်မကြောက်ပဲနဲ့သူဒီလိုခတ်တည်တည်နဲ့ပြောချလာတာကျွန်တော်တို့တွေ့ရပါတယ်ဆိုတော့ကျွန်တော်တို့အနေနဲ့ဒီအရာဒီနှစ်ခုကိုနိုင်ရှင်ပြီးတော့ပေါ်ပြတဲ့အခါမှာဂိုင်းနာကမရတဲ့ယောက်ယူတယ်သူကမရနေရဆိုတော့သူအဖိုးရက်အပြစ်ပုံများလာတယ်ဂိုင်းနာကသူ့ရဲ့အပြစ်ကိုဖုံးကွယ်တယ်သူကကြတော့အပြစ်ကိုဝါကျွားစရာလို့တွေ့လာတယ်ပြီးတော့သူကဂိုင်းနာကဖျားစီမှာတနာချင်းဂယုနာကိုတောင်းတယ်သူကကြတော့
တဏှာချင်းကိုလုံးဝဖယားစီကမတောင်းခဲ့ဘူးမတောင်းတဲ့ပြင်ဘုရားကြွားလိုက်သေးတယ်ပြီးတော့ဖယားသခင်ကသူ့ကိုမတရားလုပ်တဲ့လူကို9ဆလို့ပြောတဲ့အခါမှာသူကသူ့ကိုသူအဆ90နဲ့9ဆဆိုတော့90အမြောက်9ခါပေါ့နော်ဆိုတော့တည်တင်း90 490အချိန်ပေါ့အဲ့ဒီအဖြစ်ဆိုတော့အဲ့ဒီလောက်တောင်မှသူ့ကို revenge လုပ်တင်တယ်စသဖြင့်သူ့ကိုသူမြင်လာတယ်အပြစ်လူတွေရဲ့အပြစ်ကတပုံထိုးတိုးတက်လာတာကျွန်တော်တို့တွေ့ရတာဖြစ်ပါတယ်เนาะကျွန်တော်ယုံကြည်တဲ့အဲ့ဒီတော့ကဂိုင်းနာတေးမှာမဟုတ်သေးဘူးလို့ကျွန်တော်ယုံကြည်တယ်ဆိုတော့သူတို့တွေမြင်ရမှာပဲလို့ယုံကြည်တယ်အာဒံတောင်မှမြင်ရရင်မြင်ရကောင်းမြင်ရလိမ့်မယ်သူကအသက်တွေမရေးထားတဲ့အခါကျကျွန်တော်မသေးချောက်တာပြင်မယ်လဲကျွန်တော်ကြည့်ရတာเนาะအာဒံလည်းအသက်900ကျော်ရှည်တဲ့အတွက်ကြောင့်ဖြစ်နိုင်တယ်ဟုတ်ပြီဒီချိန်ထက်မှာကျွန်တော်တို့ရှေ့ဆက်ပြီးတော့ငွေ25ကိုဖပြချင်တယ်အာဒံဒီမိမိမယားနဲ့တဖန်ဆက်ဆံပြန်လေမယားဒီသားကိုပွားမြင်၍ရှေတာဟုသောအမည်ဖြင့်မယ်လေ哦ရှေတာကိုရလာပြီအကြောင်းမူကားကာယနာတတ်သောအာဘီလကိုစားတပါသောအနယ်ကိုကျွန်တော်တို့အဖို့ဘုရားသခင်၌ခံထားတော်မူပြီဟုဆိုတည်းဆိုတော့ကာယနာတတ်သောအာဘီလကိုစားသူကရှေတာကိုရတယ်လို့သူကပြောလာတာဖြစ်တယ်ဆိုတော့ဘုရားသခင်ကနော်သူ့ကိုနော်အတိတ်ရတဲ့ပုံစံမျိုးနဲ့ तू ကတပါအနယ်ကိုရတဲ့အခါကျတော့ तू ကတနည်းအားဖြင့်ပြောမယ်ဆိုရင်ဒီဟာကဘုရားသားတမီဖြစ်တယ်ဆိုတော့သဘောမျိုးကိုဒီမှာပြန်ပြီးတော့အာဒံအနေနဲ့ပေါ်ပြနေတဲ့အောင်ကျွန်တော်တွေ့ရတယ်အခန်းကြီး9ရောက်လာတဲ့အခါမှာအခန်းကြီး4ရဲ့နောက်ဆုံးပိုင်းတွေကကြတော့အကုန်လုံးကဂိုင်းနာရဲ့အမျိုးတွေရေးထားတယ်ဟိုးနောက်ဆုံးမှာကြတော့ဒီအာဒံရဲ့အကြောင်းရေးထားတဲ့ရှေတာအကြောင်းရေးလာတယ်ပြီးတော့အခန်းကြီး9မှာတော့အာဒံရဲ့မျိုးရိုးစဉ်ဆက်တွေပြန်ပြီးတော့ရေးလာတာတွေ့ရပါတယ်အာဒံဒီအသက်130ရှိတော့လဲတဲ့မိမိရဲ့ရှိတဲ့အခါမှာတဲ့မိမိရဲ့ပုံစံနဲ့အညီတတန်တဲ့သားကိုမြင်ရ၍ရှေတမိဖြစ်မဲ့လေ။အော်ဒီမှာမိမိပုံစံနဲ့ညီတတန်တဲ့လို့ပြောတဲ့တကြောင်ပါ့။မိမောင်ထုတ်ပြနေဆိုဖယားသခင်ကအာဒံကိုသူ့ရဲ့တတန်တဲ့ဖို့ပြတယ်လို့ပြောတဲ့တကြောင်အာဒံနဲ့တတန်တဲ့သူလေလို့ပြောတဲ့အခါမှာရှေတလည်းဖယားသားဖြစ်တယ်ဆိုတာကိုပြန်ပြီးတော့ကျွန်တော်တို့မိမောင်ထုတ်ပြနေတာဖြစ်ပါတယ်။ဒီတော့အာဒံရဲ့အမျိုးအနွယ်ကိုတည်တံ့ရေးထားတယ်ဆိုတော့ရှေတအမျိုးအနွယ်တွေကဖယားသားတွေဖြစ်တယ်။ဂိုင်းနာရဲ့မျိုးနွယ်တွေကနော်တာမဒီလူအပြစ်သားတွေလူတွေဖြစ်တယ်အဲ့ဒါကြောင့်ခန်းကြီး6ရောက်လာတဲ့အခါမှာခန်းကြီး9ရဲ့ context အရာပေါ့နော်ခန်းကြီး6ရောက်လာတဲ့အခါမှာဖယားဤသားတို့ဒီလူသမီးတို့လာကြောင်းကိုမြင်၍ကိုစိတ်ရှိတဲ့အတိုင်းဆုံးဖက်ကြိုက်လို့ရေးထားတယ်ဖယားဤသားလို့ပြောတဲ့အခါမှာနော်အယူဆအမျိုးမျိုးရှိတယ်တချို့ကကောင်းကင်တမန်နော်ကြတဲ့ကောင်းကင်တမန်တွေဖြစ်မယ်လို့ရေးထားတယ်တမန်ကျမ်းစာတော့ကောင်းကင်တမန်လက်ထပ်လို့ရတယ်လို့မရေးထားဘူးသူတို့တွေမှာဆုံးဖြတ်ခြင်းရှိတယ်လို့လည်းမိထားပြီးတော့တကြိမ်တည်းမှာပဲဖယားဤသားလို့ပြောတဲ့အတွက်ကြောင့်ကြာရှုံးတဲ့ကောင်းကင်တမန်တွေကဖယားသားမဟုတ်တော့ဘူးเนาะစာတန်ရဲ့နောက်လိုက်တွေဒါမှမကောင်းဆိုးဝါးနတ်ဆိုးတွေလို့တမန်ကျမ်းစာခေါ်တာဖြစ်တယ်ဆိုတော့ဖယားသားတွေလုံးဝမဟုတ်ဘူးဒါဖယားသားလို့ခေါ်တာကကောင်းကင်တမန်တွေလုံးဝမဟုတ်ဘူးဆိုတော့ကျွန်တော်သိတယ်ဆိုတော့အဲ့ဒီဖယားသားလို့ခေါ်တဲ့အခါမှာခွန်အားကြီးတဲ့လူတွေဖြစ်မလားဆိုတဲ့အခါမှာအဲ့လိုမျိုးတီတန်နာမည်ကျော်စောကိတ်ကြီးဖြစ်တဲ့လူတွေကိုပြောနေတာလည်းမဟုတ်ပဲနဲ့တာမန်အဖြစ်ရှေတာရဲ့အမျိုးအနွယ်တွေကိုဖယားသားလို့တင်စားပြီးတော့နော်လူသမီးလို့ပြောတဲ့အခါမှာဂိုင်းနာရဲ့သားသမီးမျိုးရိုးတွေကိုပြောတာဖြစ်တယ်။ဒါဆိုရင်ဘာဖြစ်လို့ဒီနှစ်ယောက်စုံဖက်တဲ့အခါမှာကြီးထွားလာတယ်လဲဆိုတဲ့အခါမှာဂိုင်းနာတို့အဖွဲ့တွေနေတာကမြေပြန့်ကိုသွားပြီးတော့နေတယ်နေရာဒေသကွဲတယ်။ရှေတရဲ့အမျိုးအနွယ်တွေကြာအေဒင်ဥယျာဉ်ပတ်ဝန်းကျင်မှာနေတဲ့သူကတောင်ပေါ်ဖက်မှာနေတဲ့လူတွေဖြစ်တယ်ဆိုတော့ဒီမျိုးဆက်လိုက်တဲ့အခါမှာယာစုကြာလာတဲ့အခါမှာဒီလူတွေကသူတို့ဒေတာအလိုက်အယောင်လဲကွဲနိုင်တယ်လို့သူတို့ရဲ့ခန္ဓာကြီးထွားမှုလဲကွဲနိုင်တယ်ဒါပေမဲ့ဒီလူမျိုးဆက်လိုက်တဲ့အခါမှာအရန်ကြီးထွားတယ်ဆိုတာတော့ကျွန်တော်တို့တွေ့ရတယ်เนาะဆိုတော့ကျွန်တော်ရှေ့ဆက်ဖတ်မယ်ဆိုရင်အခန်းကြီး6အငယ်5မှာမြေကြီးပေါ်မှာလူအပြစ်ကြီး၍သူဤစိတ်နှလုံးအကြံစီရှိသမျှတို့ဒီအစင်မပြတ်ဆိုးညစ်ခြင်းတက်တက်ရှိကြောင်းဘုရားသခင်သိမြင်တော်မူလင်းလို့ပြောတယ်ဆိုတော့စိတ်နှလုံးအကြံရှိရှိသမျှကအစင်မပြတ်ဆိုးညစ်တယ်လို့လူတွေရဲ့အခြေအနေကိုတမန်ကျမ်းစာကမြေကြီးပေါ်မှာဘယ်လိုရှိတယ်လဲဆိုတာဖော်ပြလာတယ်ဆိုလိုတဲ့သဘောကခုနကဂိုင်းနာကဒီလိုအာဒါနဲ့ဧဝအပြစ်လုပ်တယ်ပြီးရင်ဂိုင်းနာကအမွေဆက်ခံတယ်ဂိုင်းနာရဲ့အမွေကိုသူ့ရဲ့သားမြေဒါကျွတ်ပေါ့နော်အာလာမက်ကပို့ပြီးတော့တောင်ဆိုးစွာဆိုးညစ်စွာလက်ခံလာတယ်ပြီးတော့ဆက်ပြီးခံတဲ့လူတွေကလူတွေကုန်လုံးကဖြစ်ပါဖြစ်လဲစိတ်လုံးကြံစီတမျှတိုင်းအကုန်လုံးဆိုးညစ်ခြင်းတက်တက်ပဲဖြစ်တယ်လို့တမန်ကျမ်းစာပေါ်ပြတယ်အဲ့ဒါကြောင့်အငယ်7မှာအခန်းကြီး6မှာသူကမြေကြီးဒီဖယားသခင်ရှေ့မှာ
ပုတ်ဆက်လျက်ရှိနေကြီးဒီအာဓမ္မအမှုနဲ့ပြည့်စုံလေဒီအကြောင်းကိုသင်ခန်းစာအာလေးမှာကျွန်တော်တို့သင်ရလိမ့်မယ်ဆိုတော့အဲ့ဒီအချိန်မှာကျွန်တော်တို့ပို့ပြီးတော့အနှဲငယ်အာပို့ပြီးတော့နည်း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 ရှင်းပြခြင်းပါတယ်ဟုတ်ပြီကျွန်တော်အနေနဲ့ဒီဂျာဒဘရီနေသင်ခန်းစာဒီလောက်နဲ့ပဲကျွန်တော်ရက်ခြင်းတယ်ဆိုတော့ကိုင်းနာရဲ့အမွေကဘာလဲဆိုတော့အပြစ်အမွေဖြစ်တယ်ဒီကနေ့သင်တဲ့ကျွန်တော်လဲကိုင်းနာရဲ့အမွေကျွန်တော်ခန်းစားနေရတာပဲတနည်းပြပြောဆိုကိုင်းနာနဲ့ direct set တွေဖြစ်စေမဆက်တွေဖြစ်စေအာဒံရဲ့အမွေမကောင်းတဲ့အမွေကျွန်တော်တို့ရရှိနေတာပဲဖြစ်ပါတယ်ဒါဆိုရင်ကျွန်တော်ပြောချင်တာဒါဆိုအဲ့ဒီအမွေကိုသင်သားသမီးကိုလက်ဆင့်ကမ်းပါလားเนาะဒီကနေ့ကျွန်တော်ဆုံးဖြတ်ဖို့လိုအပ်တယ်ကျွန်တော်အဲ့ဒီအမွေကိုမိဘစီကနေယူပါလားအဲ့ဒါလည်းစဉ်းစားဖို့ဖြစ်ပါတယ်ကိုင်းနာတော့သူရဲ့အမွေတွေကိုလက်ဆင့်ကမ်းပြီးတော့သိုးတက်ဆိုးတဲ့မျိုးဆက်တွေရှိခဲ့တယ်ဟိုအနေစရာကောင်းပါတယ်ဒါပေမဲ့ဒီကနေ့ဖယားသခင်ကတင့်ကိုအဲ့ဒီအမွေတွေထဲကနေလွတ်မြောက်ပြီးတော့ဖယားသခင်ရဲ့တရားစီရင်ခြင်းမှာမကောင်းတဲ့လူကိုတက်ဆိုးရှည်စေပေမဲ့သူ့အနေနဲ့သူတို့ကိုပြန်ပြီးတော့နောင်တရဖို့တွေးဆောင်နေခြင်းဖြစ်တယ်ဆိုတဲ့အရာကိုနားလည်ရင်းနဲ့ကျွန်တော်တို့အနေနဲ့ဒီလိုဆိုးညစ်တဲ့ခက်ကြီးတဲ့မှာမွေးဖွားပေမဲ့လည်းဖယားသားသမီးဖြစ်ဖို့မကောင်းတဲ့အမွေဆိုးတွေကိုမခံယူဘဲနဲ့လက်ဆက်မကမ်းဘဲနဲ့ဖယားသခင်ရဲ့အမွေကိုသာလည်းခံစားကြဖို့လက်ဆက်ကမ်းဖို့ပဲကျမ်းစာတို့ရောက်ချင်းစီတိုင်းကိုဖယားသခင်တာဝန်ထောက်ပြပေးပါစေ။